သာသနာတော်နှစ်2551ခုနှစ်ကောဇာတက္ကရ1369ခုနှစ်တပေါင်းလဇန်17ရက်တက္ကရ2008ခုမလ18ရက်ပဲခူတိုင်ကဝမြို့နယ်လက်ပံကုန်းကြီးရွာအောင်သိတိကျောင်းတိုက်မှာသရုတ်ထအကျဉ်းညောက်စင်ကျင်းပပြုလုပ်တော်မောဂဝိပဿနာ9ရက်စက္ကန့်4ရက်မြောက်နေ့ညပိုင်းတရားဖြင့်ဟောကြားအပ်တော်ခௌတကနိကေဇာအထကရမထုံနှုတ်ဟောကြားအပ်တော်လှအောင်ပြင်ပြီးနေကြစုတရားတော်ဒီတရားတော်ကိုမဟောချမနာချမိမှာတရားပန်းရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်။ဒီလေးစာစာလို့ချီးမို့လို့အာယုံပြုထားကြပါ။နမောတတ္တယတောမဟိမတောယတ္တတမောနာနမောတတ္တယတောမဟိမတောယတ္တဓမ္မောနာနမောတတ္တယတောမဟိမတောယတ္တဓမ္မောနာယတောမဟိမတောအတင်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီ7ပါးပြား30များခြင်းအညီပါရမီတော်တို့ကိုဖြည့်ကျင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုဆွန်ញင်သမိသားကိုဆွန်ញင်ဇနီးများကိုဆွန်ញင်အင်္ဂါကြီးငယ်ကိုဆွန်ញင်အသက်ကိုဆွန်ញင်တိဟုသောဆွန်ញင်ကြီး၅ပါးကိုဆွန်ញင်တိဟုသောတကောသိတိအစွမ်းကြောင့်ဝါဒရဝံပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဖရာဖြစ်ဤကျိုးငါဖြစ်ခြင်းတော်မူခြင်းတိဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဒီဝါပုဒ္ဒမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတိဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေလေညာစေပါဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရသတိယာကိုခန္ဓာတော်နှံပြင်းမှန်းကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတဘောတိတိအစွမ်းကြောင့်ယတဗုဒ္ဓတတဘောရှင်တိတိရှင်အကျင့်သစ္စာ၄ပါးတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးတန်တန်တော်၌တမောအဝိဇ္ဇာနှင့်အယိမူလရှိသော1500ကိလေသာတိဟုသောအမိုက်မှောင်သည်နမကြံမကျင့်ပြည့်ချင်းမလားပြည့်စည်ရသဖြင့်အလင်းမြပင်ရှိတော်မူတော့ကြေတန်တန်ဗုဒ္ဓတတကုရှင်သိတိရှင်အဝိဇ္ဇာလင်အယမုလရှိသော1500ကိလေသာတိဟုသောအမိုက်မှောင်ခြင်းစဉ်ထိုသစ္စာ၄ပါးတရားသိမြင်ဘုရားရှင်ကိုရောမြတ်ကြီးအားမေသူတော်သူမြတ်လွင်နတ်တို့ရှင်နရမြောဘုရားတပည့်တော်သည်နမောမင်္ဂလာဆန္ဒလည်းဥစား၌ကြည်စွာကောရောပူဇော်မြတ်တို့ကိုယ်ပြီချိုး၍ရှိခိုးခြင်းသည်ဟတ္ထုနိညာမစဲမြဲမကွမ်းမန်းစွာမသွေးဖြစ်ပါပေ၏။ဣမိနာဗုဒ္ဓပဏ္ဏမိနာဤသို့ဘုရားရှင်အားရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေရနာကြောင့်မိမအောင်သေးခင်အောင်ကျွေးခြင်း၍အောင်မြင်ရန်မျောဘုရားတပည့်တော်၏။ဟောဒုမကမအောင်သေးခင်အောင်ကျွေးခြင်း၍အောင်မြင်ရန်မျောသင်္ဒရောစင်တရားနာပိဋကပေါင်းတော်ကောင်းတို့၏ယထိတ်စီတတ်သောအကျဉ်းချင်းလို့ရှိရတော်နာသည်ကောင်းကျိုးချမ်းသာပြည့်စုံမင်္ဂလာထွေထွေသည်ယထေဇာတိယံကျင်ကျင်လို့ရှိရတော်နာသည့်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျင်ကြီးအံလောက်ချီးအားအောင်ပြီးပြည့်စုံပါစေတည်း။အာမင်အာမင်အာမင်ဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာယနေ့တရားစခန်းကြီးကိုလာရောက်ဝင်ကြတရားတွေကိုနာကြလူကြတန်းကြတဲ့ကောင်းမှုကုသိုလ်တွေကိုအသီးသီးအခုလိုပြုကြတဲ့အပိုင်းမှာ
ငါတို့ဘာတွေလုပ်ကြတယ်ဆိုတာလေးတွေကိုကောင်းစွာသဘောပေါက်ပြီးတော့ဩဖခင်ရဲ့အလိုတော်ကြအလားဆုံးဖြစ်အောင်ငါတို့ပြင်နေတာပါလားလှအောင်ပြင်ဖို့ဆိုတာဟာတကယ်တမ်းကျတော့မသိရင်လည်းမလှနိုင်ဘူးတနေ့တနေ့ဟောဒီခန္ဓာကိုယ်ကြီးကိုကြည့်ကောင်းအောင်ဆိုပြီးတော့အမျိုးမျိုးခြေတာလိမ့်ပြီးတော့လည်းမပြင်းဘူးလားမေးရင်ပြင်ပါပါဘုရားပြင်ရပါလေအဲ့လိုပြင်ရတဲ့အခါမှာကြည်ကောင်းအောင်ပြင်နေကိုယ့်ရဲ့မျက်နှာလေးတွေကိုယ့်ရဲ့ဟောဒီခန္ဓာကိုယ်တွေကိုအချိုးကျအောင်လည်းပဲအမျိုးမျိုးပြုတ်ပြင်ပြီးတော့လည်းပြင်ရဒါလို့ပြင်ဆင်နေကြတဲ့အပိုင်းမှာအများသူငါရဲ့ချီးမွမ်းလောက်အောင်လည်းပဲလှပနိုင်တဲ့အနေအထားကိုရောက်ကောင်းရောက်နိုင်တယ်ကိုယ့်ကိုယ်ကိုယ်လည်းပဲအဲ့ဒီအဆကိုကြည့်ပြီးတော့လည်းကျေနပ်ကောင်းကျေနပ်နိုင်ပါလေဒါပေမဲ့တိချာပြန်ကြည့်လိုက်တဲ့အခါကျတော့ဒီခန္ဓာကိုယ်ကြီးလှတဲ့အပိုင်းလေးကိုကြည့်ပြီးတော့အပြင်မှာတော့လှမယ်အတွင်းပယုတ်ကိုတိချာပုံဖော်လိုက်ရင်ကိုယ့်အနှာပေါ်မှာတွေ့တာကျေနပ်သာယာတဲ့တဏှာမပိန်ဘူးလားတိချာအာယုံပြုတ်နော်မိမိတို့ရဲ့ဟောဒီခန္ဓာကိုယ်ကြီးကိုပြင်ပမှလှအောင်ပြင်ကြတယ်ပြင်ပအလှပြင်ဆိုင်တွေကိုတွားကြတဲ့သဘင်ကောက်ခြင်းနဲ့သဘင်ဖြောင့်ခြင်းနဲ့မျက်နှာအလှပြင်ခြင်းနဲ့မရဘူးလားမရပါဘူးဗျာအမျိုးမျိုးပြင်ပေးတဲ့အလှပြင်ဆိုင်တွေအများကြီးပါအဲ့ဒီအလှပြင်ဆိုင်တွေဒီဟောဒီခန္ဓာကိုယ်ကြီးရဲ့ပြင်ပတွေကိုသူများကနေချင်းမွန်းငေးကြည့်လောက်အောင်ကိုလှကောင်းလှမယ်အဲ့ဒီအလှပေါ်မှာကိုယ့်ကိုယ်ကိုပြန်ပေးကြည့်ကျေနပ်ပါရနေရင်ကိုယ့်အတွင်းစိတ်ထဲမှာလောဘဖြစ်မဖြစ်အဲ့ဒီပြင်မှုအပေါ်မှာမကျေနပ်ရင်ဒေါသဖြစ်မဖြစ်ပြင်လို့လှလိုက်တဲ့အလှလေးကိုသူတစ်ပါးကထိကင်မှလည်းမစိုးရင်ဘူးလားအလှပြက်မှစိုးလို့နော်ဒါလို့ဆိုရင်ကိုယ်စိတ်ထဲကြည်စံတောခကောမဖြစ်ဘူးလားအဲ့စိုးရင်မှုတွေကလည်းအမြဲတမ်းလွန်ကဲနေတဲ့အတွက်ကြောင့်မလို့ကိုယ်တန်တန်ကိုယ်စိတ်ထဲပြန်ကြည့်လိုက်ရင်လောဘလည်းဖြစ်ပါလားမိမိရဲ့တန်တန်မှာဒေါသလည်းဖြစ်တာလေ။သောကပိဋိဝါတွေလည်းဖြစ်တယ်။အမှန်တရားကိုမသိတဲ့မောဟကောမလာဘူးလား။မလာပါဘူး။ပြင်ပတော့လှဘူးလား။မလာပါဘူး။ပြင်ပတော့လှတဲ့အတွင်းကြည့်လိုက်စမ်း။အပယ်လေးပါးကိုသွားဖို့အတွက်အားကောင်းနေတဲ့အတွင်းပယုတ်ကစိတ်မှနေရာယူပြီးကိုယ့်ကိုချင်းချောင်းနေတာမသိတာကဘသူဖုံးနေမေးရင်ဘဝိတ္တ။မလာပါဘူး။ဟောဒီပြစ္ဆုတ်ပံမှာတတော်စင်များကကိုယ်ကိုလှအောင်ပြင်နေကြတယ်။အဲ့ဒီကိုကြီးကိုလှအောင်ပြင်ပြီးကိုယ်စိတ်လေးကိုပြန်မေးကြည့်တော့လှလားရုပ်ဆိုးလားလောဘတွေဖြစ်နေတယ်ဒေါသတွေဖြစ်နေတယ်သောကပိဋိဝါတွေဖြစ်နေတယ်အမှန်တရားကိုမသိတဲ့မောဟကအုပ်ချုပ်တဲ့ကံတွေကြောင့်ကမ္မဘဝပစ္စယဇာတိဆိုပြီးအပယ်လေးပါးမှတပါးတွားစရာမရှိတော့အောင်ကိုအကြီးတန်နေတဲ့အဖြစ်လေးပေါ်မသွားဘူးလားဒါမြင်ကိုတော့မလှဘူးလားစိတ်လှလားပြင်ပအလှပြင်ဆိုင်တွေကကိုလှအောင်ပြင်တတ်ပါလေစိတ်လှအောင်မပြင်တတ်ဘူး။ယနေ့ဟောဒီအောင်သိတိကျောင်းထိုင်မှာခொနရဲ့တိုင်တိုင်အလှပြင်ဆိုင်လာဖွင့်လိုက်တယ်ပေါ့နော်။မှန်ပါဘူး။ဘာပြင်ဆိုင်။အဲ့ဒီအလှပြင်ဆိုင်ဒီဟောဒီခန္ဓာကိုယ်ကြီးကိုတော့သတော်စင်များအတွေ့စိတ်တိုင်းချအပြစ်ကင်းပြီးလှအောင်လည်းပဲပြင်ပေးလိုက်။မိမိတို့ရဲ့အသွင်းစိတ်ကိုလည်းပဲလှအောင်ပြင်ပေးလိုက်မယ်ဆိုတော့အလှနှမျိုးမတိုးသွားဘူးလားနေ့စဉ်နေ့စဉ်ပြင်နေတဲ့ပြင်ပကိုအလှကတစ်မျိုးတည်းနော်ဟောဒီအလှပြင်ဆိုင်ကြတော့ဘယ်နှမျိုးလုံးလှအောင်ပြင်မလဲတစ်မျိုးပါဘုရားဟာဘယ်အလှကကောင်းမလို့နှစ်မျိုးလုံးလှရင်မကောင်းလားဒါမြင်ဘယ်အလှပြင်ဆိုင်သွားမလဲအောင်သိတိကြောင့်ပဲလာတော့မယ်အောင်သိတိကြောင့်အလှပြင်ဆိုင်ဖွင့်ထားတာကိုယနေ့တတော်စင်များခொနရဲ့တိုင်တိုင်လားအလှမပြင်ဘူးလားပြင်ပါရဲ့ဗျာတရားနာနေတယ်ဆိုတာအလှပြင်နေတာတရားစခန်းဝင်နေဆိုတာအလှပြင်နေတာဩငါတို့ကအလှပြင်နေဆိုတာမှန်ရှိချိန်မှာတဏှာပတ်မှန်နေချိန်လေးမှာဒါအလှပြင်နေခင်းနေတာအဲ့ဒီအလှပြင်နေကျင်နေမှန်နေကုန်မှာကိုယ့်ရဲ့မျက်နှာတွေကြည့်ပြီးတော့ตาရနေရင်ဘာလို့လာမလဲလောဘပြင်နေအချိုးမကြရင်ဒေါသကိုယ်ပြင်တာလေးလှနေတာလေးကိုကိုယ်ရနေသူများကကျမတခုခုထိခိုက်ပြီးတော့ပြက်သွားမှာစိုးရိမ်နေတာကတော့ကအမှန်ကုန်မသိတော့မောဟကမလာပြန်ဘူးလားပြင်ပမျက်နှာလိမ့်ချေရင်းနဲ့ကိုယ်ကာယကိုပြင်းရင်းပြင်းအတွင်းထဲမှာလှလာရုပ်ဆိုးလားတဏီတဲကနေတိုင်းလားနေတိုင်းပါဗျာကဲနေတိုင်းလှတယ်လို့ပြောနေတာလှလားလှပါဗျာ
စိတ်လေးမှာအကြည့်တန်သွားရင်အပေကတော့တိကြရယ်နော်တနေ့တနေ့ကိုဟိုပြင်ရဲ့အလှပြီးဘယ်ကိုမျက်ဆောင်ထိုးအပေလေးကမျက်ဆောင်ထိုးနေတယ်အလှပြင်ရင်ပြင်အပေမသွားဘူးလားသွားရမလားတနေ့သွားခြင်းလားမသွားခြင်းနဲ့တွေ့ကြမလို့ဒီအလှပြင်တဲ့ကိုလာတာပေါ့နော်ကဲယနေ့ဟောဒီမှာအလှဆုံးဖြစ်အောင်ပြင်ပေးတော်မယ်ဘယ်လိုဖြစ်အောင်ပြင်မလားအဲ့ဒါလို့ပြင်ပေးလိုက်ပြီဆိုရင်ဒီအလှလေးမပြည့်အောင်စောင့်ရှောက်ဖို့ကကိုတော်ဝန်နော်မှန်ပါဗျာတော်တော်များများသဘင်ကောက်ဆိုင်လေးကနေကောက်လာပြီဆိုရင်အဲ့ဒီသဘင်လေးအိမ်ပြန်ရောက်ရင်အဲ့ဒီအကောက်လေးကိုသူများကလာပြီးထိခိုက်မှဆိုရင်ကဩဒီဥစ္စာလေးပြည့်စည်သွားမှဆိုရင်လည်းအတွက်ကြောင့်အမျိုးမျိုးမစောင့်ရှောက်ဘူးလားမှန်ပါဗျာအဲ့ဒီစောင့်ရှောက်တုန်းကဒီသဘင်လေးပေါ်မှာတာတက်မဲ့တဲ့တဏ္ဍာဒီသဘင်လေးကိုဆိုရင်ပြည့်စည်သွားမှကဆိုရင်နဲ့သောကဩကိုကိုလာပြီးထိခိုက်ရင်မတင်တဲ့ဒေါသအလုံးကိုတောင်းချမ်းပြီးတော့ပြိတိတာရဲ့နေသမှုအောက်မှာလိမ့်နေအောင်ကာကွယ်ဆောင်ရှောက်ခဲ့ရတာကသင်ញမ်းသေးသွားရင်အပင်မကြဘူးလားကြမလားယနေ့ဟောဒီမှာပြင်လိုက်တဲ့အလှကြတော့အပယ်လေးပါလဲလွတ်မယ်ကိုယ့်ကိုယ်ကိုဆောင်ရှောက်မယ်ဆိုရင်အပယ်ကသိချပြီးနိဗ္ဗာန်တကားတော့ပြွင့်နိုင်တယ်ဆိုတော့ဒီအလှသည်တန်ဖိုးမရှိဘူးလားဒီအလှလေးကိုဆောင်ရှောက်ဖို့နော်ပြင်ပေးလိုက်တဲ့အလှလေးကိုမပြက်အောင်ထိမ့်သိမ့်ဖို့ကမတုတာဝန်တော့တော်စင်များရဲ့တာဝန်လှအောင်ပြင်ပေးပါကဆရာသမားကြီးရဲ့တာဝန်လက်အောင်ပြင်ပေးမှာကဟောပေးတဲ့ပုဂ္ဂိုလ်ရဲ့တာဝန်ဆရာသမားကြီးရဲ့တာဝန်အလှမပြည့်အောင်စောင့်ရှောက်ရမှာကတရားနာနေတဲ့သရဝဇ္ဇနီရဲ့တာဝန်တရားအထုတ်တဲ့သရဝဇ္ဇနီရဲ့တာဝန်ဆိုရင်မမှန်ဘူးလားမှန်လားဒါမြင်ဘလို့အလှပြင်မယ်ဆိုတာလေးကိုတော့တယုတ်ဖို့ဖို့အတွက်ဒီတရားတော်ကိုဘုရားရှင်ကိုတော်မြတ်ကြီးသူ့ရဲ့မွေးရမြေဖြစ်တဲ့ကပ္ပလဝေပြည်မှာတရင်တုံးတဲ့အချိန်နောက်တော်မှာဆေယနန္ဒာနံကတော့900နဲ့ဒေသစာရီကြွချီတော့တဏှာနဲ့ရောက်လေရောက်ကုန်အမှတ်မထင်စစ်ခနဲ့ပြုံးလိုက်တော့ဖရာရဲ့သွားတော်ကနေဖြူသောရောင်ကြီးတော်လေးတန်းသွားရင်ဒါဖရာပြုံးလိုက်တာဒါကနောက်တော်မှာရှင်အနန္ဒကမြင်လိုက်တဲ့အခါမှာရှင်ဖရာဘဲ့တွေပြုံးပါတယ်ချစ်သားအနန္ဒာဒီနေရာမှာရှေ့သူတော်ကောင်းတွေဒီအလှဆုံးတရားကိုဝေဖန်ဟောခဲ့တယ်ကွာဘာတရားဟောမှာအလှဆုံးတရားကိုဝေဖန်ဟောခဲ့တယ်ဆိုတော့အရှင်ဘုရားတဲ့အဲ့ဒီအလှဆုံးတရားပြန်ဟောပြပါခင်ဗျာဒီတော့ဇဟန်တော်များကိုချစ်သားတို့အာယုံတစ်ပါးစိတ်မသွာပဲနားဆိုင်ထောင်ကြအလှဆုံးတရားကိုဘယ်လိုဟောခဲ့တယ်ဆိုတာလေးကိုပြန်ပြောင်းလို့ပြောရင်ဒီနေရာမှာအတိတ်ရှေ့ခါတုန်းကဗာရာဏစီပြည်ကြီးပေါ်ထွန်းခဲ့တယ်ဗြဟ္မဏမင်းကြီးကလည်းအုပ်ဆိုးတဲ့အချိန်ငါဘုရားကလည်းပဲကျွေဝပြည့်စုံတဲ့ဇနီးမောင်နှံရဲ့ဝန်ထဲမှာသာသမီတောင့်တနေတဲ့အချိန်မှာသွားရောက်ပရိသတ်တွေနေပြီးမွေးဖွားလာခဲ့အဲ့လိုမွေးဖွားလာတဲ့အခါမှာသူ့ရဲ့အသားရည်တွေဟာသူ့မတူအောင်မဲနေတဲ့အတွက်ကြောင့်မလို့သူ့ရဲ့အမိလေးကိုသေချာမှတ်ထားလိုက်ကန္နကုမာရာလို့မှတ်လိုက်ပါတယ်ကန္နကုမာရာကန္နကုမာရာဆိုတာကအသားအရည်တွေမဲနေလို့သူ့ကိုပေးလိုက်တဲ့ပါဠိနာမည်ကန္နဆိုတာကမေရာမောင်နာကုမာရာဆိုတာကပါဠိပေါ့နော်မြင်သာလေးပါပဲအဲ့တော့မွေးလာတဲ့ပုဂ္ဂိုလ်လေးကိုပြန်ကြည့်လိုက်တော့အသားအရည်တွေမဲနေတဲ့သရိုသားလောင်းလေးမွေးလာပြီအမျိုးကောင်းသားလေးမွေးလာပြီမြမလို့ပြန်ပြီးတော့နားလေလေအောင်ပြောရင်မောင်မဲလို့မှတ်ကြမှတ်လိုက်ပါလေဘလို့မှတ်တာလို့အသားရီမဲလို့မောင်မဲအဲ့လိုမောင်မဲလို့အမိရထားတဲ့ခရလောင်းငေရာကနေတပြည့်ပြည့်ပြီးလွားနိုင်တဲ့အနေထားကြောင်းတက်သွားနိုင်တဲ့အနေထားပညာတွေသင်လာတဲ့အနေထားတပြည့်ပြည့်နဲ့ကြီးလာလို့အရွယ်လေးရောက်ပညာလေးစုံလာအဖိုးအဖွားအဖေမေတွေလည်းပဲအသက်အရွယ်တွေကြီးရင်လာရင်ကလေတဖြုတ်ဖြုတ်နဲ့ပြေကုန်ကြအဖိုးလည်းသေးအဖွားလည်းသေးအဖေမေလည်းမရှိတော့ဘူးပေးကုန်ကြတဲ့အတွက်ကြောင့်မလို့မောင်မဲဖရာလောင်းမဲခြံတော့တယ်ဒီချိန်ခါမှာဗန္နာစုကနေပြီးတော့မောင်မဲထံကိုလာပြီးအမောင်းပိုင်တဲ့ပစ္စည်းတွေဟောတယ်မာဆိုပြီးတော့အမေအဖေအဖိုးဖွားဘက်ကထားခဲ့တဲ့ပစ္စည်းအမွေတွေကိုမောင်မဲကိုအပ်လိုက်ပါတယ်ဒါကအဖိုးဘက်ကပါခဲ့တဲ့ပစ္စည်းဒါအဖွားဘက်ကထားခဲ့တဲ့ပစ္စည်းဒါအဖေမေဘက်ကကျန်ခဲ့တဲ့ပစ္စည်းဆိုပြီးသုံးမကုန်ဖြုံးမကုန်အမွေတွေကိုမောင်မဲဖရာလောင်းရလိုက်ပြီဒီတော့မောင်မဲဖရာလောင်းကအဲ့ဒီပစ္စည်းပုံကြီးကိုကြည့်ပြီးတော့မှအကြီးအကျယ်တံခွေကဖြစ်သွားတယ်။ယနေ့တရားတစ်ပွဲလုံးတေချာစိတ်မှုစွာစဉ်းစားလိုက်
အဲ့လိုသုံးမကုံဖြုံးမကုံအမွေရရမယ်ဆိုရင်ကိုယ်စိတ်ထဲဘလို့နေမလဲအကြီးကျယ်ကိုဝမ်းသာမှာပဲပြုံးပြော်သွားမယ်အဲ့ဒီလိုပြုံးပြော်ပြီးတော့ငါဘာလုပ်မယ်ဘာလုပ်မယ်ဆိုပြီးတော့အဲ့ဒီဥစ္စာပစ္စည်းတွေကိုကြည့်ပြီးတော့တဏှိတရားတက်မဲ့မှုရော့မလားတိုးမလားတိုးပါဘူးခင်ဗျာလောဘကြီးကြီးလာပြီနော်ပြင်ပအခန္ဓာဥစ္စာပစ္စည်းကတော့ကို့မှာအာရလအောင်ကိုတော့ကြီးကျယ်ခန်းနာနေပြီဒါပေမဲ့အဲ့ဒီဥစ္စာပစ္စည်းကိုကြည့်ပြီးတဏှိတရားကိုယ်ရင်နဲ့ကိုယ်ပြန်ကြည့်လိုက်ရင်နှစ်သက်အာရမှုကမလျော့သွားပဲနဲ့တိုးလာတိုးလာတော့လောဘကအရှိန်မတက်ဘူးလားအဲ့ဒီဥစ္စာပစ္စည်းတွေကိုတနေ့တနေ့ကြည့်ပြီးတော့လဲစိတ်ချလားစိတ်မချဘူးလားဖြစ်ပါဘူးဆိုရင်တော့ကတွေမဖြစ်ဘူးလားဖြစ်တာအဲ့ဒီဥစ္စာပစ္စည်းတွေအပေါ်မှာအာယုံပြုတ်ပြီးတော့မင်းဖြစ်လာလိုက်တာငါဒီဘယ်ဟာလေးကိုပြင်လိုက်မယ်ဟဲ့ဘယ်ဟာကိုပြင်လိုက်မယ်ဟဲ့ဘလို့ကောင်းစားတွေဝယ်စီလိုက်မယ်ဘလို့ကောင်းစားတွေကိုငါရဲ့သဏ္ဍာန်မှာဆင်လိုက်မယ်ဆိုပြီးတော့အမျိုးမျိုးပြုတ်ပြင်ဖို့အတွက်ဒီဥစ္စာပစ္စည်းကိုကြည့်ပြီးဘယ်မှာအလှဆင်ဖို့စဉ်းစားလဲမေးရင်ကိုယ်ပေါ်မှာအပြင်မှာသမားလှပင်ပါတော့အပြင်အိမ်နေကိုနေတဲ့နေရာအဆောက်အဦတွေကိုနေတဲ့အခန်းကြီးဟောဒီခန္ဓာကိုယ်ကြီးကိုမုံမှန်ပြင်ဆင်ဖို့အတွက်ကိုတော့အကျနာအသုံးချတယ်အဲ့ဒီလိုအသုံးချပြီးပြုပြင်သမျှကိုပြန်ကြည့်လိုက်တော့မိမိရဲ့တန်တန်နှစ်သက်မှုတွေတိုးတိုင်းတိုးတိုင်းလောဘမလာဘူးလားမလာပါဘူးအဲ့ဒီပုံမှန်ဆိုရင်တောကတွေကမရှိဘူးလားရှိပါတယ်ဟုတ်ကိုယ့်ရဲ့ဥစ္စာပစ္စည်းကိုထိမှကိုကိုင်မှကိုမကြိုက်တဲ့ဒေါသကောမလာဘူးလားမှန်ပါဗျာ။ဒါမြင့်တဏှိတဲလားနေတိုင်းဖြစ်မှာလားမှန်ပါဗျာ။ပြင်ပလှတဲ့လောက်အတွင်းနဲ့ကြည်စံလှလာရုပ်ဆိုးလားမှန်ပါဗျာ။ဒါတွေကိုတတိမမှုပြီးတဲ့အတွက်ကြောင့်မလို့ကိုကျိုးနဲလိမဲဆိုတာကိုတော့မှတ်ထားပါမှန်ပါဗျာ။အပြင်မှာကြက်တဲ့လောက်ပြင်ပါစေတဲ့အပြင်လှယုံနေတော့အတွင်းမလှဘူး။ယနေ့အဲ့ဒီအလှလေးကိုပြင်နိုင်မယ်ဆိုရင်တန်ဖို့မရှိဘူးလားရှိပါရဲ့ဗျာအေးဒီအလှလေးကိုပြင်ဖို့အတွက်ဒီစကားဆက်နေတာနော်မှန်ပါပါဗျာအဲ့တော့ဘုရားလောင်းမောင်မဲကတတော်ဆင်များရဲ့စိတ်နဲ့ပြန်တွေးပြီးတော့အခက်ခတ်ကွဲပြောင်းအောင်ခွဲခြားလိုက်ရင်မောင်မဲကစဉ်းစားတယ်အော်ချီးစမ်းချီးစမ်းဒီလောက်မြန်းမြောင်လာတဲ့သုံးမကုံဖြောင်းမကုံဥစ္စာပစ္စည်းတွေကိုငါရလိုက်ပြီအဲ့ဒီရလိုက်တဲ့ပစ္စည်းတွေကိုကြည့်ပြီးတော့မှမောင်မဲကနှံဝေကဘလို့ဖြစ်လဲမေးတော့ဘလောက်မြန်းမြောင်လာတဲ့သုံးမကုံဥစ္စာပစ္စည်းတွေကိုငါရဲ့အဖိုးတွေငါရဲ့အဖွားတွေငါရဲ့အဖေငါရဲ့အမေဟာရှာတော့ရှာတတ်တယ်ယူမသွားတတ်ဘူးဒီစကားလေးသိချာမှတ်ထားနော်မှန်ပါပါဘုရားအဖိုးတွေအဖွားတွေအဖေတွေအမေတွေဒီဒီဥစ္စာပစ္စည်းတွေကိုသုံးမကုံဖြုံးမကုံအောင်တော့ရှာမထားခဲ့ဘူးလားမှန်ပါပါအခုအဖိုးလည်းတည်သွားပြီအဖွားလည်းတည်သွားပြီအဖေလည်းတည်သွားပြီအမေလည်းတည်သွားပြီသူတို့နောက်ဘာပစ္စည်းတစ်ခုပါတော့မှန်ပါဘူးဆိုမျိုးမီများစွာမျိုးမီများစွာဤဥစ္စာဤဥစ္စာထားရကြံခဲ့သည်မျိုးမီများစွာမျိုးမီများစွာဤဥစ္စာဤဥစ္စာထားရကြံခဲ့သည်ထားရကြံခဲ့သည်ပမာကြံခဲ့ထားတဲ့အတိုင်းကြံခဲ့တဲ့သေသူနောက်ဘာတစ်ခုပါလဲ။အိုးခုမှကတဏီကုံတဏီကံအပင်မဆင်းရဲ့ဒုက္ခတွေမျိုးစုံခံပြီးရှာလိုက်တာ၊ပွေလိုက်တာ၊ဆုလိုက်တာ၊စောင့်လိုက်တာ။အဲ့ဒီစူးစောင်းတဲ့ဥစ္စာပစ္စည်းတွေမျိုးမျိုးစွာရှိပါတဲ့သိရင်ခုနောက်ဘာတစ်ခုမှပါမသွားဘူး။တချို့သောပုဂ္ဂိုလ်တွေကဥစ္စာပစ္စည်းတွေကိုဆွဲလန်းတက်မဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီဥစ္စာပစ္စည်းတွေကိုတချို့အခေါင်းထဲကိုထည့်ပေးလိုက်ပါတယ်။ဘလောက်ပဲထည့်ပေးထည့်ပေးဒီဥစ္စာပစ္စည်းတွေဒီသေးသူနောက်ပါရဲ့လားမှန်ပါဗျာညီမြုပ်ရင်ဘယ်ထဲကြံခဲ့ညီတဲ့ပဲကြံပါပဲမိတချို့ရင်ဘယ်ထဲပါသွားမိထဲပါသွားတဲ့အတွက်ကို့နောက်ပါလားမှန်ပါဗျာဟောဖြုံးပလိုက်တာတွေကိုပြောနေတာနော်မှန်ပါဗျာအလုံးမချလို့ကုံသွားရတယ်အချင်းကြီးပြက်စီးသွားရတယ်ကို့ရဲ့ဟောဒီခန္ဓာကိုယ်ကြီးတွေပင်ကို့နောက်ကိုလိုက်သလားမှန်ပါဗျာညီဩဇာဖြစ်ပြီးမကြံဘူးလားကြံခဲ့လားအဲ့ဓာရီကိုတွေးမိလေမောင်မဲဖရာလောင်းအချစ်ကျတံဝေခရလေဩတဲ့ငါရဲ့အဖိုးတွေဖွားတွေအဖေတွေမိတွေဒီဥစ္စာပစ္စည်းတွေကိုရှာတော့ရှာတတ်တယ်ယူမသွားပြဘူးငါကြရင်ဒီတိုင်းဖြစ်မှခံဘူးရအောင်ယူသွားမယ်လို့ဆုံးဖြတ်ချက်ချပြီးတော့မှတန်းကြီးအုပ်ချုပ်မင်းလုပ်တဲ့ရှင်မြန်ထံကိုသွားပြီးရှင်မြန်ကြီးကျွန်တော်ပိုင်းတဲ့ပစ္စည်းတွေမျိုးများစွာရှိပါတယ်ဓာရီကိုမရှိဆင်းရဲတာတွေကိုထူထမ်းကြပါလေမြေသူမဆူလာရောက်ပြီးလူခံနိုင်အောင်လည်းပဲလူတန်းကျင်ပါတဲ့ဆိုတော့စီလဲပြီးတော့မြေသူမဆူမောင်မဲအိမ်မှာသွားရောက်ပြီးအလူရှိတဲ့လူခံညာဘယ်နှစ်ရက်တောင်ကြာသွားလဲပြီးတော့အဲ့ဒီအလူကြီးပြေးတာ9ရက်ကြာခဲ့သည်မောင်မဲကဩတဲ့ရက်ဒီရက်ဒီကုံသွားလိုက်တာ9ရက်တောင်ကြာပါပေါ့လား
ဒီခုနှစ်ရက်အတွင်းမှာငါ့ရဲ့ဥစ္စာပစ္စည်းတွေကိုလူလိုက်ထားလဲကုန်ကုန်မကုန်နိုင်ဘူးအဲ့ဒီမကုန်နိုင်တဲ့အထဲမှာဟောဒီခုနှစ်ရက်သက်တမ်းကလည်းတစ်ဖြည်းဖြည်းနဲ့အနှုတ်ခံရတော့ပြေဖို့မနှီးသွားဘူးလားနှီးပါဗျာခုနှစ်ရက်ကုန်နာသည်ဘာနဲ့နှီးတာနှီးပါဗျာဩငါအခုချိန်ခါမြန်ပြေသွားခဲ့ရင်ဒါနတစ်မျိုးတည်းနဲ့ရှုံးပါပေါ့လားဒါနတစ်မျိုးတည်းနဲ့ရှုံးမခံနိုင်ဘူးဆိုပြီးတော့ဒီဥစ္စာပစ္စည်းတွေဒီလှူပြီးတန်းပြီးသားဖြစ်တယ်ကြိုက်တဲ့ပုံကိုယ်တွေယူကြပါစေ။ကျန်တဲ့အထုပ်ကျန်တဲ့အနှစ်တွေကိုလည်းငားရအောင်ယူမယ်ဆိုပြီးတော့ဒါနတစ်မျိုးတည်းနဲ့မတင်တတ်တဲ့အတွက်ခုနှစ်ရက်နေသွားရတဲ့အပိုင်းချလှူခဲ့ရတဲ့အပိုင်းချမှာတက်တန်းကုန်သွားပြီတို့သွားပြီအချိန်မြင့်သင်္နေနာဖြစ်တဲ့အတွက်ကျန်တာလည်းရအောင်ယူမယ်ဆိုပြီးသူကဘာကုန်များအလှပြင်မလို့လဲမင်းရင်စိတ်ကိုအလှပြင်မလို့ဘာကိုအလှပြင်မှာမိမိတို့ကတနေ့တနေ့ဘာအလှပြင်တာကိုကိုအလှပြင်တာအဲ့ဒီကိုကိုအလှပြင်ရကနေယနေ့ခုနှစ်ရက်ဘာလာလှုပ်တာတဲ့ကိုစိတ်လေးလှသွားပြီလားလှမလားဆိုတာတရားနာရင်ပေါ်တော့မှာပေါ့နော်အဲ့ဒါလို့အလှပြင်တတ်အောင်ကလည်းပဲအခါနဲ့အနှစ်ကိုသိအောင်ပါဒါနဲ့ပါအခါနဲ့အနှစ်ကိုမှခွဲခြားမသိရင်မိမိတို့တတွေကိုယ်စိတ်လေးစအောင်မလုပ်တတ်ဘူးအခုဖခင်လောင်းမောင်မဲကဟောဒီဥစ္စာပစ္စည်းတွေကိုကြောခိုင်းပြီးတော့တော်မထွက်ဘူးလားထွက်သွားပြီလားယနေ့တော်စင်များလည်းဆရာသားဖွေထားတဲ့ဥစ္စာပစ္စည်းတွေများစွာမရှိဘူးလားရှိပါရဲ့ကြဲအဲ့ဒီဥစ္စာပစ္စည်းတွေကိုကြောခိုင်းပြီးတော်ထွက်ဖို့မတိုက်တွန်းပါဘူးနော်တိုက်တော့မတိုက်တွန်းပါဘူးတော်စင်များတော်မထွက်ပါနဲ့ဒါပေမဲ့ပါဠိလှအောင်ပြင်ရမယ်အဲ့ဒီလာတာလေးကိုပြင်ဖို့အတွက်ကိုပြင်ပုံပြင်ပြီးသင်ပေးဖို့ကအကန့်နဲ့အနည်းသိအောင်မှဗာနဲ့ပါအကန့်နဲ့နည်းပါပါဗျာကြဲအကန့်နဲ့နည်းကိုနံပါတ်၄ခွဲပြရတော့တနေ့တနေ့ရှာထားတဲ့အဲ့ဒီဥစ္စာပစ္စည်းတွေမိမိတို့ရဲ့တန်တမ်းမှာဒီဥစ္စာပစ္စည်းတွေမြောင်များစွာရှိတယ်ဒါလောက်ညံ့မြောင်လာတဲ့ဥစ္စာပစ္စည်းတွေကိုဘယ်နေရာမှာဘလောက်ပဲထားထားရန်သူမျိုး၅ပါးဖြစ်စည်းရင်မဖြစ်စည်းဘူးလားဖြစ်စည်းပါဗျာအဲ့ဒီလိုပျက်စီးဆုံးရှုံးသွားရင်ကိုယ့်အတွက်ဘာအသုံးကျသေးလဲဘာမှအသုံးမကျတဲ့အဲ့ဒီရန်သူမျိုး၅ပါးနဲ့ဆက်ဆံတတ်တဲ့တနေ့တနေ့မောမောပန်းပန်းနဲ့ရှာထားဖွေထားတဲ့ဥစ္စာပစ္စည်းတွေသည်အကားလို့ပတ်ထားဘယ်လိုပြောလိုက်ဟိုးရင်တိုက်တာတွေသည်ဘာတဲ့တုံးရွှေငွေကြောက်တောင်တရားတွေသည်ယနေ့တော်စင်များသည်အကာအကာအကာတွေကိုသာလည်းအလေးထားကြိုးစားနေကြအနှစ်ကိုရအောင်မယူတတ်ကြပါအနှစ်ကိုရအောင်ယူတတ်ဖို့ကဟောဒီအကာတွေကနေဆွဲထုတ်တတ်မှာနော်ယနေ့အာယုံဆုံးနေတူနေကြတယ်ဆိုတာဒီအနှစ်ထုတ်နေတာနေစွမ်းနေတူတယ်ဆိုတာအနှစ်ထုတ်နေတာညနေပိုင်းဖြော်နေတူတယ်ဆိုတာတရားစခန်းနေဝင်နေဆိုတာတရားနာနေကြတယ်ဆိုတာအေးဘယ်လိုအနှစ်တွေကိုရအောင်ထုတ်ပြီးတော့ဘယ်လိုအလှတွေဆင်းမဲဆိုတာလေးကိုကိုယ့်ရဲ့တန်တန်မှာတည်သွားအောင်လို့အလှပြင်ပုံလေးကိုနံပါတ်၁စဟောဆိုတော့အကာတွေကပါထုတ်မဲအနှစ်ဆုံးပါဗျာဆိုဥစ္စာအကာဥစ္စာအကာအနှစ်ဟာအနှစ်ဟာဒါနာမြတ်ကုသိုလ်ဒါနာမြတ်ကုသိုလ်ဥစ္စာအကာဥစ္စာအနှစ်ဟာဒါနာမြတ်ကုသိုလ်ဥစ္စာအကံအနှစ်ဟာဒါနာမြတ်ကုသိုလ်ဆိုလိုက်ပါဦမိမိတို့ပြစ္ဆုတ်ပံမှာရှာထားဖွေထားတဲ့ဥစ္စာပစ္စည်းတွေများစွာမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဥစ္စာပစ္စည်းတွေကိုအကာတဲကနေအနှစ်ထုံးဆိုတော့အလောဘနဲ့လှူတော့မယ်ဘာနဲ့လှူမှာဥစ္စာပစ္စည်းတွေကိုရှာတုန်းကတခြားလားလောဘလားလောဘတဏ္ဏနဲ့ရှာတယ်ဥစ္စာပစ္စည်းတွေကိုစုတော့လည်းဘာနဲ့စုလောဘတဏ္ဏနဲ့လူကျင်တက်မဲ့ပြီးစုနေကြတာအဲ့ဒီလိုချင်တက်မဲ့တဲ့လောဘကိုမြန်မပင်နိုင်ရင်ဘရော့မှာမလူပါဘူးမှန်မှန်ရလားမှန်ပါပါဘုရားကိုယ်ဥစ္စာပစ္စည်းကိုတက်မဲ့နေရင်မလူဘူး
အဲ့ဒီဥစ္စာပစ္စည်းပေါ်မှာတက်မဲ့တဲ့တဏှာတွေပယ်လိုက်နိုင်တဲ့အချိန်လှုပ်ဖြစ်သွားတာဟုတ်သွားပြီလားဟုတ်ပါပါဘုရားကိုရှိနေတဲ့ဥစ္စာပစ္စည်းလေးပေါ်မှာကျွေးတာတက်မဲ့နေတာဘာပါလဲလောဘအဲ့ဒီလောဘဘာမှပေါ်လဲမေးရင်စိတ်မှာပေါ်တယ်ဒါမြင့်ဥစ္စာပစ္စည်းရှာတုန်းကစိတ်လှလားရုပ်ဆိုးလားရုပ်ဆိုးပါဘုရားလောဘအုပ်ချုပ်တဲ့ကံတွေလုပ်ပြီဆိုရင်ကာမဘဝဖြစ်เสียဘာဒီအပယ်လေးပုံမသွားရဘူးလားသွားရမှာအဲ့ဒါဘာဘာမလှလို့လဲမေးရင်စိတ်မလှလို့ဘာမလှလို့စိတ်မလှပါဘုရားကိုကြီးတော့လှသားပဲဟေးတဲ့ပြင်ထားတာအိုးမွမ်းမံပြီးတော့စည်းစုပန်းရဲ့မျက်နှာလေးတွေနဲ့လှအောင်ပြင်ထားပါတယ်ကြည့်ကောင်းပါတယ်သို့တော့စိတ်မလှရင်ဘယ်သွားရမလဲအပယ်လေးပုံသွားရမှာအခုတော့ဟေးအကာတွေကနေပြီးတော့အနှစ်ထုတ်ဖို့အတွက်ငါတို့အကာတွေကိုရှာတော့မှလောဘနဲ့ရှာနေခဲ့သည်အခုတော့အဲ့ဒီလောဘဆိုတဲ့လိုချင်မှုလေးကိုပယ်စွန့်လိုက်နိုင်တဲ့အချိန်ဒီအာယုံစွန့်လေလှုပ်ဖြစ်သွားတယ်။နေစွန့်လေလှုပ်ဖြစ်သွားတယ်။ဟောဒီဓမ္မယုံတဲ့လည်းပဲမလှုပ်ဖြစ်သွားဘူးလား။လှုပ်ဖြစ်ပါဘူး။အဲ့ဒါလို့လှုပ်ဖြစ်လှုပ်ဖြစ်သွားတာဒီကိုယ့်ရဲ့ဥစ္စာပစ္စည်းပေါ်မှာလိုချင်တဲ့လောဘလေးကိုစွန့်လိုက်နိုင်တယ်။လိုချင်တဲ့လောဘလေးကိုစွန့်လိုက်နိုင်တယ်။အဲ့ဒီစွန့်လိုက်နိုင်တဲ့နေရာမှာအာလောဘလေးနဲ့စိတ်မှနေရာမယူဘူးလား။လှုပ်ပါဘူး။ငါကတော့လောဘနဲ့ညှဉ်းနှွမ်းနေတာ။အဲ့ဒီလောဘနဲ့ညှဉ်းနှွမ်းနေတဲ့နေရာလေးမှာလောဘကိုဖယ်ပြီးတော့မှအလောဘလေးနဲ့အလှဆင်လိုက်ပြီ။ဘာနဲ့အလှဆင်။အလောဘနဲ့အလှဆင်တော့အကုသိုလ်လားကုသိုလ်လား။ကုသိုလ်ပါဗျာ။ကုသိုလ်အုပ်ချုပ်တဲ့ကံဒီအပေတကားပိတ်လိုက်ပြီနော်။ကုသိုလ်ပါဗျာ။သုတ္တိဘုံဟသစ်နိဗ္ဗာန်ကိုလမ်းပြဖို့အတွက်အခွင့်အရေးမတားသွားဘူးလား။ကုသိုလ်ပါဗျာ။အပေတကားပိတ်သွားတာဘာနှလို့။ကုသိုလ်ပါဗျာ။အဖို့တန်သွားပြီနော်။ကုသိုလ်ပါဗျာ။ကဲအဲ့ဒီအချိန်ကမှမိမိတို့တွေဒီဥစ္စာပစ္စည်းတွေကိုရှာတော့ကတော့လောဘနဲ့ရှာခဲ့တယ်နော်အဲ့ဒီလောဘနဲ့ရှာတော့ကလည်းနေပူမှလည်းမကြောက်မိုးရွာမှလည်းမမှုပဲနဲ့ကာယကံနဲ့ကြမ်းတမ်းစွာကြိုးစားခဲ့ပါတယ်ဝစီကံတွေကလည်းပဲမုဒ္ဒဝါဒတွေထုံမှုပြီးတော့ပြောဆိုခဲ့ပါတယ်အဲ့တော့ကာယကံကအပြစ်ရှိမရှိရှိပါဘူးဝစီကံနဲ့အပြစ်ရှိမရှိရှိပါဘူးကြံစည်တဲ့မနောကံနဲ့အပြစ်ရှိမရှိရှိပါဘူးဘသူအုပ်ချုပ်လို့တဏ္ဍာလောဘအုပ်ချုပ်ပြီးရှာခဲ့တဲ့အတွက်ခန္ဓာကံဖြစ်ပြီးများလိုက်တာဝစီကံဖြစ်ပြီးများလိုက်တာမနောကံဖြစ်ပြီးများလိုက်တာအဲ့ဒီအချိန်ကမှစိတ်မလှတော့ဘလောက်ပဲအပြင်မှာလှအောင်ပြင်ပြင်ကိုယ်လည်းမလှတော့ဘူးစိတ်မလှတော့ဘာမလှအပြင်မှာဘလောက်ပဲတဏ္ဍာပမန်နေလိမ့်လို့လှတယ်ပြောပြောစိတ်မလှရင်ကိုယ်ဘာမလှဘူးအခုအလောဘလေးနဲ့အလှဆင်လိုက်ပြီးအလှဆင်လိုက်တဲ့အတွက်အလောဘအုပ်ချုပ်တဲ့ခန္ဓာကံတိမ်မွေ့သွားပြီလက်အုပ်လေးချီမိုးတဲ့အသင်ပြင်းလေးမရသွားဘူးလားမရပါဘူးဟောအပြစ်ကင်းတဲ့ညီတက်မှုလေးနဲ့လည်းအေးချမ်းတရားနာလို့မရဘူးလားမရပါဘူးအလောဘလေးနဲ့တူလိုက်တဲ့အချိန်ကာယကံအပြစ်ကင်းသွားပြီဝစီကံကလည်းကုသိုလ်နဲ့ဆက်ဆိုင်တဲ့အပြောဆိုတွေအဆုံးအမတွေကိုရတဲ့အတွက်ဝစီကံအပြစ်ကမကင်းဘူးလားမကင်းပါဘူးမနောကံအပြစ်ကမကင်းဘူးလားမကင်းပါဘူးဟောစိတ်လေးလာတော့ဘာပါလားကိုယ်ပါပါပါချက်တည်ရှိသွားပြီဒါမြင့်ဒီအချိန်လေးဒီတခြားလားအလှဆုံးလားပြင်ောပြင်တတ်ပြီလားစိတ်လေးလှအောင်ပြင်ရင်ကိုယ်ပါလှမှာစိတ်လှရင်ကိုယ်လှတဲ့အတွက်အပေတကားပိတ်မပိတ်အပေလေးမှပိတ်လောက်အောင်ကိုလှတဲ့အလှမျိုးတွေ့ဘူးလားကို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 မှန်နဲ့ပြန်ကြည့်လိုက်မမြင်သွားဘူးလားမြင်သွားပါဘူးခင်ဗျာငါကတော့မှန်နဲ့ကြည့်နေတာကအပေလေးပါသွားဖို့အခုအချိန်မှန်လေးနဲ့ပြန်ကြည့်လိုက်ရင်အပေလေးပါလို့တဲ့မျက်နှာလေးမမြင်ဘူးလားငါကမျက်နှာနဲ့ထူသေးလားမထူးဘူးလားငါကမျက်နှာကလောဘတွေအုပ်ချုပ်နေလို့အိုးမျက်နှာကြီးကတမျိုးကြီးအခုချိန်ကမှအလောဘအုပ်ချုပ်တဲ့မျက်နှာလေးဆိုတော့မကြည့်နေဘူးလားဟောနောက်ထပ်နဲ့ကြည့်တာကွာသွားတာပဲရှင်းမရှင်းရလားအဲ့လိုဆိုရင်ကိုရှာထားတဲ့ဥစ္စာပစ္စည်းတွေစီလောဘနဲ့ရှာခဲ့တဲ့အတွက်ညှဉ်းနှွမ်းခဲ့ပါတယ်လောဘအုပ်ချုပ်တဲ့ကာယကံဝတိကံမနောကံတွေကြောင့်လည်းပဲအကြီးတန်ခဲ့ပါတယ်အခုတော့ဟိဒါလေးကိုပယ်စွန့်ပြီးတော့အကာတွေကအနှစ်ကိုထုတ်လိုက်တော့အလောဘနဲ့စိတ်မှနေရာယူလိုက်တယ်။ဒါကြောင့်မလို့အလောဘနဲ့အလှဆင်လိုက်တော့ကိုယ်စိတ်ကြီးလှသွားတော့ကာယကံအဖြစ်ဒီဝတိကံဖြစ်ဒီမနောကံဖြစ်ဒီကင်းသွားတဲ့အတွက်ကြောင့်မလို့ကိုယ်ပါလှမသွားဘူးလား။မှန်ပါဗျာ။ဟောဒီချိန်လေးဒီတနေရာလှသွားတာပဲနော်။မှန်ပါဗျာ။အဲ့တော့ဥစ္စာတွေကနေအနှစ်ထုတ်တတ်ပြီလား။မှန်ပါဗျာ။ကဲအနှစ်ထုတ်တတ်ပြီဆိုရင်ကိုယ့်ရဲ့တန်တမ်းမှာကိုရှာထားပြတဲ့ဥစ္စာပစ္စည်းတွေကိုအနှစ်ထုတ်ခြင်းရင်ဘာလုပ်မလဲလူရမယ်ဘာလုပ်ရမလဲအခုပြန်ပြီးတော့ဓမ္မယုံအပေါ်မော့ကြည့်လိုက်စမ်းနည်းနည်းချက်ရှိလားရှိပါဗျာအောက်ငုတ်ကြည့်တော့လည်းအခင်းရှိလားရှိပါဗျာဘေးကြည့်တော့လည်းတကားရှိလားရှိပါဗျာ
ဘာမှကိုမရှိဘူးပေါ့အဲ့ဒါတွေအလုံးကိုယနေ့သရောဇင်များကတတိထားပြီးတော့မြန်အော်ငါတို့ရဲ့တန်တန်ရှားထားဖွေးထားတဲ့အုတ်စံပစ္စည်းတွေအကားတွေပါလားစိတ်ကိုယ်လည်းညံ့အောင်လို့သူတို့အကြည့်တန်စီတယ်အဲ့ဒီအုတ်စံပစ္စည်းတွေနဲ့အလှဆုံးဖြစ်အောင်မွမ်းမံကျင်ပါတယ်ဆိုရင်တော့အခုဆိုင်ရာဆိုင်ရာလေးတွေကပြထားတဲ့နေရာလေးတွေကိုအလက်မပေးဘဲနဲ့မြန်ဖြည့်စည်းလိုက်ရင်စိတ်မလှတော့ဘူးလားရုပ်ဆိုးကျင်လားလှကျင်လားနီနီလှကျင်လားမြန်မြန်လှကျင်လားမြန်မြန်လှကျင်မြန်မြန်လှလိုက်ပေါ့မကောင်းလားကောင်းလားမြင်မြန်လေးလူလိုက်ရင်ပို့ပြီးတော့ကိုယ်လည်းပဲလှသွားမယ်ဒါလည်းပဲကျက်တည်ရရှိသွားတဲ့အတွက်ကြောင့်မို့တရားထိုင်ရတာစိတ်မချမ်းသာဘူးလားမချမ်းပါဘူးမြင်မြန်လူနော်တချို့လည်းမလူလားလှူလားလှူပါဘူးအဲ့ဒါဘာလို့သာလဲမင်းရင်စိတ်ကိုအလှဆင်လိုက်တာတဏှာသာတော့လှသွားပြီမှန်ကောမှန်ရဲ့လားမှန်ပါဘူးကဲနောက်တစ်ခါလှပြီးတော့အလှလေးကိုကြည့်သတော်စင်များကအပြင်ကိုထွက်တော့မယ်ဆိုရင်မျက်နာကိုတဏှာလိမ့်တဲ့အခါမှာပါတချံလိမ့်ပြီးတော့ထွက်လာ။ပါတချံမှာမျက်နာကိုတဏှာမလိမ့်မဲ့ပါတချံကတဏှာလိမ့်ပြီးထွက်လာ။ဟုတ်ပါဘူး။ဒါဖြစ်လို့တော့။လှမမလာသေးတာကိုဟုတ်လား။ဟုတ်ပါဘူး။အဲ့တော့မျက်နာလေးကိုတော့လှလိုက်အောင်လှိမ့်လိုက်ပြီတဲ့။ဒါပေမဲ့အိမ်ကြီးလေးလည်းပဲအနှုံးအပြည့်လေးနဲ့တွားလာ။တွားပါဘူး။ဒါဖြစ်လို့တော့။မလာသေးဘူးလား။ဒါမြင်ကိုယ့်ကိုယ်ကိုစိတ်တိုင်းကျလှအောင်ပြင်မှထွက်မယ်ပေါ့နော်။အခုလေသွားရမယ်တန်တရာမှာတော်စင်မြတ်ဒီအလှဆုံးဖြစ်အောင်တော့ပြင်ရတော့မယ်အခုစိတ်လေးမှာအလောဘလေးနဲ့အလှဆင်လို့တဏှာတော့လှမသွားဘူးလားဆုံးအောင်လှပြီလားမေးရင်အလှမဆုံးသေးရင်တော့ရှောက်မကျွားနိုင်အောင်ပေါ့နော်ဒါမြင်အလှဆုံးအောင်တော့အရင်ဆုံးပြင်ရမှာပေါ့အကာလေးကအနစ်ကိုထုတ်လိုက်လို့တခုတော့ရသွားပြီနောက်တစ်မျိုးကိုကြည့်တနေ့တနေ့ဟောဒီကိုကောင်ကြီးကိုအရင်တီးပြီးတော့တော်စင်များဟာမရှာဘူးလားရှာကြလားဒါကိုကိုကန္နာကိုကြီးကိုအရင်တည်ပြီးတော့ရှာကြတယ်ဘာနဲ့ရှာလဲမေးရင်ကာယကံနဲ့ရှာရသည်ဝစီကံနဲ့ပြောဆိုပြီးရှာရတယ်မနောကံနဲ့ကြံစီပြီးမရှာရဘူးလားလေတနေ့တနေ့ရှာနေတဲ့ကာယကံလေးပြန်ကြည့်စမ်းလောဘတွေဒေါသတွေမောဟတွေနဲ့စိတ်ထဲမှာဖုံးလွှမ်းပြီးတော့မှစူးစားခဲ့ရတာတနေ့တည်းလားနေ့တိုင်းလားဒီကိုကြီးတည်ယောဂမျိုးစုံနှိမ့်ဆက်လို့ပါမပြည့်စည်ဘူးလားပြည့်စည်လို့ရှစ်ရှစ်မှတည်ပြနေတဲ့အတုပတွေကမရှိဘူးလားအိုးတည်သွားတာတဖြုတ်ဖြုတ်နဲ့နော်အဲ့ဒီတည်သွားတဲ့ပုံပုံတွေကိုပြန်ကြည့်စမ်းနဲ့နေဖို့မချောင်မိုးရွာမချောင်လောဘအုပ်ချုပ်တဲ့ကာယကံတွေဒေါသအုပ်ချုပ်တဲ့ကာယကံတွေမောဟအုပ်ချုပ်တဲ့ကာယကံတွေလောဘအုပ်ချုပ်တဲ့ဝစီကံဒေါသအုပ်ချုပ်တဲ့ဝစီကံမောဟအုပ်ချုပ်တဲ့ဝစီကံဟုတ်စိတ်ကြည်တော်လည်းပဲလောဘဒေါသမောဟအုပ်ချုပ်တဲ့မနောကံတွေဒီကံတွေနဲ့သာတောင်းကျမိသွားတဲ့အတွက်စိတ်လည်းမလှကိုယ်လည်းမလှတော့မနစ်နာတော့ဘူးလားယနေ့ဒီကိုယ်ကံရကိုအရင်တည်ပြီးတော့ဟောဒီကိုယ်ကြီးဒီယန္တိမျိုး၅ပါးနှိမ့်ဆက်ရင်လည်းပျက်စီးတယ်ယောဂမျိုးစုံနှိမ့်ဆက်ရင်လည်းပျက်စီးတယ်အဲ့ဒီပျက်စီးတတ်တဲ့ဒီကိုယ်ကြီးဘာအသုံးကြလဲဘာမှအသုံးမကြတဲ့ဟောဒီကိုယ်ကြီးကိုပြုတ်ပြင်းနေရင်းနဲ့ကိုကိုယ်စိတ်တွေကိုညှဉ်းနှွမ်းနေတာဟာတံပိုးမရှိလိုက်တာဆိုတာကိုယနေ့ညတရားနာမှာပေါ်တာနော်တော်ပါပါဘုရားတော်ပြင်းမြတ်ကပြင်ပမှာအလေးထားပြီးတော့ပြင်လိုက်ကြတာဟောဒီမျက်နာလေးတွေကိုပြင်လိုက်ကြတယ်သပင်လေးတွေကိုအိုးငကိုတော့ကောက်မာတဲ့အခုတော့ဖြောင့်ပြန်ရောဟောကြားထဲမှာသပင်လေးကိုကျူးလို့ကျတဲ့နဲ့အယောင်လေးကဆိုးလိုက်ပြန်တယ်မင်းညာကနေနီးကြောင်လေးဖြစ်ကုန်ပြီမဖြစ်ဘူးလားဖြစ်လားဘာဒီညံပြင်နေပါလိမ့်ဒါကိုအလှပြင်တာဟောဒီကိုကြီးကိုအလှပြင်နေတာကြည့်ကောင်းနဲ့ထင်နေကြပင်နဲ့ကိုရင်နဲ့ကြည့်လိုက်တော့ညှဉ်းနှွမ်းနေတာနော်အဲ့ဒီကိုကြီးကိုဘလောက်အလှဆင်ဆင်ကြက်တည်းရှိလားတခြားလားအတုပခန္ဓာလားကဲယနေ့သေသွားတဲ့အလောင်းကောင်တွေကိုပြင်မပေးကြဘူးလားဘလောက်ပြင်ပြင်အယောင်ထွက်လားဘလောက်ပြင်ပြင်လှလားယနေ့သရောစင်များနဲ့ခန္ဓာကိုယ်ကြီးကြက်လောက်ပြင်လှမလားဘာကြီးမို့လို့တော့အတုပကြီးကဲအဲ့ဒီအတုပဆိုတာကယနေ့သရောစင်များပြန်ကြည့်လိုက်တော့အနှစ်လားအကာလားဒီအတုပဆိုတဲ့ဟောဒီခန္ဓာကိုယ်ကြီးတဲ့ကနေအကာတဲ့ကနေအနှစ်ကိုရအောင်ထုတ်ရမယ်တနေ့တနေ့ကာယကံဒီကလည်းအပြစ်ကင်းရလားကာယကံပြင်မကင်းလို့လောဘဒေါသမောဟတဲ့အုပ်ချုပ်တဲ့ကာယကံဒီနဲ့သွားနေရင်နေ့စဉ်နေ့စဉ်ကဲညီပဲသွားနှုတ်မယ်ညီပဲနှုတ်လားနှုတ်မလားအိုးညီပဲနှုတ်တာငါကာယကံကအပြစ်မရှိပါဘူးလို့မထင်နဲ့နော်မိမိအဲ့ဒီအပေါ်မှာအာယုံပြုလိုက်ဟောဒီမြေပဲလေးနှုတ်နေတာဒီကိုယ့်ရဲ့တဏှိတာလေးလိုချင်လို့လားမလိုချင်လို့လားလိုချင်ပါဘူးခင်ဗျာလိုချင်တာကသမာဓိပါဘူးခင်ဗျာ
ပင်မန်းတော့လည်းပဲမညီဘူးလားညီပါဗျာညီတာကနေပူတော့လည်းမညီဘူးလားညီပါဗျာအသားမဲတော့ကမညီဘူးလားညီပါဗျာပါရီတို့ညီလဲနှုတ်ရင်ပါရီဖြစ်လောဘတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဟောရှင်းမှာကဗာလိပြတာမိမိတို့ကိုအဲ့ဒီအချိန်ကမှတနေ့စာနေစာကလည်းမပြထားဘူးလားတနေ့ထောင်းသုံးမှမရဘူးလားဒါလေးပြထားတာပေါ့နော်အဲ့လည်းပြထားလိုက်တော့ဟောလူကျင်တဲ့တနာကမလာဘူးလားကဲနေပူထဲမှာမကျိုးစားဘူးလားလက်တွေကပေါက်မလာဘူးလားဟောငါ့လက်တွေအလှပြတ်သွားပြီလက်တွေကနှုတ်ရကနေကျန်သွားပြီစိတ်ကောင်းသေးလားဘာကြီးဖြစ်နေပါလိမ့်ဟာသူစကမြာတီတန်ဟောဒီကိုကြီးကိုအရင်တီးပြီးတော့မှအကုသူတွေအပြစ်ပါလားအဲ့ဒီချိန်ပြေးသွားရင်ပဲရောက်မယ်ကျိုးစားမယ်ပေါ့နော်တင်ပါတင်ပါဖရာလေကျိုးစားမယ်ဆိုဟုတ်တယ်လေအပယ်သွားမှုတော့ကိုတော်တော်ကျိုးစားတာပဲနော်ကျိုးစားမှာလားကျိုးစားပါဘူးအဲ့ဒီကိုကြီးကအကာတဲ့အဲ့ဒီအကာတဲ့ကဘာထုတ်မယ်ဆိုကိုဟာအကာကိုဟာအကာအနှစ်ဟာသီလမြတ်ကုသိုလ်သီလမြတ်ကုသိုလ်ကိုဟာအကာကိုဟာအကာအနှစ်ဟာသီလမြတ်ကုသိုလ်သီလမြတ်ကုသိုလ်ကိုဟာအကာကိုဟာအကာအနှစ်ဟာသီလမြတ်ကုသိုလ်သီလမြတ်ကုသိုလ်မိမိတို့ဟောဒီကိုဆိုတဲ့အတုပဆိုတဲ့မတင့်တယ်တဲ့အရာအကာကြီးပါအဲ့ဒီအကာတွေကအနှစ်ထုတ်ဆိုရင်သီလကုသိုလ်တွေရအောင်ကြိုးစားပါရီရအောင်ကြိုးစားရအောင်ပါရီ9ရက်စကန်ဝင်ကြတဲ့ပုဂ္ဂိုလ်တွေယနေ့4ရက်ဆိုတော့4ရက်တိုင်တိုင်သီလတွေမဆောင်သိမ်းဘူးလားကဲအပြင်မှာနေတော့ကတော့မိမိရဲ့တန်တမဟောနေရင်ထိုင်ရင်နဲ့ကိုယ့်ကိုလာပြီးတော့ချင်းလေးကိုက်ရင်ကိုပဲကိုယ့်အသားကိုနာမဆိုးလို့အဲ့ဒီချင်းလေးရဲ့အကိုက်တောင်ခံရင်လားဟောမခံရင်လည်းအတွက်ကြောင့်လက်ကတွတ်တွတ်လဲ့လဲ့နဲ့ဖတ်ခနဲ့မရိုက်လိုက်ဘူးလားသူများအသက်သိမသိသိပါပါဘုရားကာယကံမှာတခြားလားဒေါသအုပ်ချုပ်တာလားဟုတ်ပါဘူးဟောဒေါသအုပ်ချုပ်တဲ့ကာယကံနဲ့သွားရိုက်ပြီးတော့တည်သွားရှာပြီအဲ့ဒီပုဂ္ဂိုလ်အဲ့ဒီလိုမျိုးနဲ့သိရင်ဟောဒီကိုကြီးကလည်းအကာအနှစ်ကိုရအောင်မြူတဲ့အတွက်အကာပေါ်အကာကြီးဆင့်ပြီးအပေကိုခုံဆင်းတာမတော်ဘူးနော်အခုသီလံတရားစောင့်ထိုင်းလိုက်ပြီးအဲ့ချိန်ကိုယ်တန်တံမှာခြင်လေးလာပြီးကြိုက်ပြီးလက်ကဖြတ်ခနဲ့ရောက်တော့မဲ့အချိန်ကမှအော်ငါဒီနေ့သီလစောင့်ထိုင်းတာလေသူများအသက်ငါမတတ်ရပါလားလို့ဒီအတိတ်လေးတစ်ချက်ဝင်းနဲ့ရိုက်တော့မဲ့လက်လေးဖြတ်ခနဲ့ရုပ်မသွားဘူးလားဟုတ်ကာယကံအပြစ်လေးလွတ်မသွားဘူးလားအဲ့ဒါကိုယ်စိတ်မှာဘာနေရာယူသွားလို့သီလကုသိုလ်ဟုတ်ကောဟုတ်ကလားဟုတ်ပါဘူး။သူများကိုကိုသည်တဲ့မဟုတ်မမှန်တာတွေကိုပြောခဲ့ပါသည်စီးပွားပဲရှာရှာအယောင်းဝယ်ပဲလှုပ်လှုပ်ယနေ့ငါသီလစောင့်တယ်မူသားမပြောဘူး။ဟောဝစီကံလေးကောမလုံခြုံဘူးလား။ဟုတ်ပါဘူး။မနောကံလေးကောစောင့်ရှောက်ပြီးသားမဖြစ်ဘူးလား။ဖြစ်ပါဘူး။အဲ့ဒါမိမိဘာရလိုက်လို့အနှစ်ရလိုက်လို့ဘာရလိုက်လို့အနှစ်ဆိုတဲ့သီလကုသိုလ်ရလိုက်တော့အဲ့ဒီသီလကုသိုလ်ကကာယကံကိုကောမဆောင်ရှောက်ဘူးလားဝစီကံကိုကောလုံခြုံအောင်မဆောင်ရှောက်ဘူးလားမနောကံကောမဆောင်ရှောက်ဘူးလားငါကိုယ်တော့ကာယကံဖြစ်ဒီကားလဲထူပြောလိုက်တာအတိတန်လိုက်တာစိတ်မလာတော့ကိုယ်ကမလာဘူးနော်အခုသီလကုသိုလ်တွေဆောင်နေလိုက်တော့ကိုယ်ရကံကာယကံဖြစ်ဒီပါလွတ်သွားတော့မလာတော့ဘူးလားဝစီကံပြောဆိုရင်ကြံ့တမ်းနေလားသီလကုသိုလ်တွေဆောင်ထိုင်လိုက်တဲ့အတွက်ကြောင့်မလို့ဒေါသအုပ်ချုပ်တဲ့အနေထားတွေမရှိတော့ဘူးမိမဒေါသအုပ်ချုပ်တော့ကအပြောအဆိုကစကြမ်းတမ်းတာနားမခံတာအောင်ပြောတာအဲ့တော့သီလလေးဆောင်ထိုင်လိုက်တဲ့အခါကျတော့အော်ငါသီလကုသိုလ်ငါမှရှိတယ်ဒီကုသိုလ်လေးငါဆောင်ရှောက်မယ်ဆိုတော့ဘဒ္ဒဝါဒီပေါ်မှာမေတ္တာထားတဲ့အဒေါသမေတ္တာလေးကဂိင်းနဲ့ဂိင်းရောဒေါသတရားကိုအနိုင်ယူလိုက်ပြီဟုတ်ကောဟုတ်ရဲ့လားဒါလို့ဆိုရင်ဘာလှမှာယနေ့ဘာလှလာစင်တာကိုယ်စိတ်လေးကိုပြန်ကြည့်တဲ့အခုအချိန်ကမှဒါနကုသိုလ်လှူလိုက်ခြင်းအပြင်ကိုယ်စိတ်လေးအာလောဘနဲ့အလှဆင်ထားတယ်တခါတဲ့အခုအချိန်ကမှတရားတွေနာတရားတွေကိုနှလုံးသွင်းရတဲ့အတွက်ကာယကံအပြစ်ကောမလုံခြုံဘူးလားဝစီကံအပြစ်ကောမကင်ဘူးလားကိုယ်လုံးနှစ်ကိုစောင့်ထိန်းတာဒီသီလကုသိုလ်တည်သွားတာအဲ့ဒီသီလကုသိုလ်ကိုယ်စိတ်လေးမှနေရာယူသွားတဲ့အတွက်အဒေါသမေတ္တာကိုမကိန်းသွားဘူးလားဒေါသကိုအနိုင်ယူလိုက်ပြီနော်ဒါမြင့်အလောဘကလောဘကိုနှိမ်နှင်းလိုက်ပြီ
သီလကုသိုလ်တွေမေတ္တာဓာတ်တွေကအာဒေါသကိုအာဒေါသကဒေါသကိုတိုက်ထုတ်လိုက်ပြီဒါကြောင့်မလို့လောဘဒေါသနဲ့ညှဉ်းနှွမ်းခဲ့ရတဲ့စိတ်လေးအာလောဘအာဒေါသသီလကုသိုလ်တွေနေရာယူသွားတဲ့အတွက်စိတ်အကြီးတန်းလာလှသွားလားယနေ့ညကိုယ်စိတ်ကိုပြန်ကြည့်တနေ့ကုန်ရုပ်ဆိုးခဲ့သမျှယနေ့ညမလှသွားဘူးလားလက်မင်းကြီးတန်လိုက်တာလို့ဘလောက်ပြောပြောယနေ့အလှကိုမမိဘူးနော်ကိုလှမ်းမှန်းသိပြီလားသိပါပါဟိုတရားနာရတာဖုတ်တန်လိုက်တာတရားစကားဝင်ရတာအကြီးကျယ်ကိုတန်ဖို့ရှိလိုက်တာဆိုရင်ကောမမှန်ဘူးလားမှန်ပါပါဘယ်နေရာလှသွားလို့သိပါပါစိတ်လေးလှသွားလို့အဲ့ဒီစိတ်လေးမှာလှအောင်လဲပြင်ကြအောင်ပါမှန်ပါပါအခုအကာနဲ့အနှစ်ကိုခွဲသိမသွားဘူးလားကိုချန်ထားတဲ့ဥစ္စာပစ္စည်းကအကာအဲ့ဒီအကာတွေကအနှစ်ထုတ်ဆိုတော့တူလိုက်မိမိတို့ဟောဒီကိုကြီးကအတုပခန္ဓာမတင့်တဲ့ခန္ဓာမို့လို့အကာယောဂါကြီးဖြစ်ပြီးကြလို့အကာအဲ့ဒီအကာတွေကအနှစ်ထုတ်ခြင်းနဲ့ဆိုရင်သီလကုသိုလ်ဆောင်ထိန်ပါဆောင်ထိန်ရပါသီလကုသိုလ်ဆောင်ထိန်လိုက်ခြင်းအပြင်ဒီပုဂ္ဂိုလ်ရဲ့တန်တန်မှာဟောအနှစ်တစ်ခုတည်သွားတဲ့အတွက်စိတ်ကြီးတဲ့လှရောကိုယ်ပါလှမသွားဘူးလားဒါမြင်အလှနှမျိုးကိုတကယ်နဲ့ပြင်တာနော်နဂိုတော့ကမှန်ကြည့်ပြီးအလှပြင်တာကကိုယ်အလှလည်းရှိတာအဲ့ဒါပြင်တိုင်းပြင်တိုင်းစိတ်လှလာအကြီးတန်းလားပြင်ပါပါလှရင်သိသွားရင်အယုတ်ဆိုးပြီးတော့ပေးရတဲ့အတွက်ကြောင့်လို့အပင်လေးပုံမှာတပါသွားစရာမရှိယနေ့ညလှလိုက်တဲ့စိတ်လှလေးကြတော့ကိုယ်ပါလှစေတဲ့အတွက်အပြစ်ကင်းသွားတော့အပယ်သွားစရာလိုသေးလားမလိုပါဘူးနောက်ကကန့်ချလဲအပယ်မချတော့ဘူးအဲ့ဒီလောက်ထိလှအောင်နေချက်ဖို့အရေးမကြီးဘူးလားပြင်ပါပါယနေ့တော်စင်မြဘလို့နေမယ်လှအောင်နေမယ်ဘလို့နေကြမလဲလာအောင်နေပုံကသိပြီလားသိပါပါဟေးမိမိတို့ရဲ့တရားဟောတာမှာဟေးတဲ့တရားစကားမှာလာပြီးတော့ကျုံနေတရားပွဲတွေလာပြီးနားရတယ်ငါတို့အတွက်ဟေးတရားတွေနားတာအဖို့တန်လိုက်တာဆိုတာကအကိုတိုင်းကိုတိုင်းအခုလိုရှင်းပြသွားတော့သဘောပေါက်သွားတဲ့မြေသူမဆိုအလှပိုင်ရှင်မဖြစ်နိုင်ဘူးလားသိပါပါကိုပြန်ကြည့်စမ်းလှလားမလှဘူးလားကဲအပြင်မာနေတော့ကလှလားမလှပါဘူးအခွက်ကြမ်းလေးနဲ့ကောမလှဘူးလားလှကမလှခဲ့ဘူးအခုမှအလှဆစ်သွားတာမှန်ပါဗျာဟိုကအလှတူဒါကအလှဆစ်ဒါမြင်ပြင်ပအလှပြင်ဆိုင်နေသည်စိတ်လှအောင်ပြင်နိုင်လားပြင်နိုင်ပါဗျာယနေ့ညဒီအလှပြင်ဆိုင်ကပြင်ပေးလိုက်တာဒီစိတ်ကောမလှသွားဘူးလားမှန်ပါဗျာကိုကောမလှဘူးလားမှန်ပါဗျာအခုနှစ်နေရာတော့လှသွားပြီနော်မှန်ပါဗျာအလှဆုံးပြီလားဆုံးပါဗျာမဆုံးသေးဘူးနောက်တစ်မျိုးအကာတဲကအနှစ်ကိုရမှဆုံးတော့မှာအဲ့တော့အကံတွေကအနှစ်ကိုထိုးဆိုတော့မိမိတို့တွေဟောဒီခန္ဓာကိုယ်ကြီးမှာရှိနေတာဒီငါးကောင်းသူကောင်းမဟုတ်တဲ့ယုံနဲ့နာအဲ့ဒီယုံနဲ့နှစ်ပါးတည်ပင်လျင်ဖြစ်ပြီးတော့အစာထိုးခဲ့တဲ့ပြက်သွားလို့လည်းပျောက်ဆုံးခဲ့တယ်နောက်တစ်ခါအစာထိုးလို့လည်းဖြစ်လာမြန်တယ်အဲ့ဒီလိုနဲ့ပဲဆက်လက်ပြီးလက်ပတ်လို့ယုံနဲ့လေးတွေအစာထိုးတဲ့အတွက်ယနေ့တိုင်အောင်ကောရှင်ွင့်မရဘူးလားရပါပါယုံနံလေးတွေနောက်ထပ်အစာမထုတ်လို့ရှစ်ရှစ်ကတိမ်မသွားကြဘူးလားတိမ်ပါပါဒါမြင်နှစ်မျိုးမှတ်လိုက်ယုံနံအစာမထုတ်လို့တည်တယ်ယုံနံအစာထုတ်လို့ရှင်တယ်ပြန်ပြောတည်သွားတဲ့ပုံကိုယ်တွေဒီဘာအစာမထုတ်လို့အခုဒီမှာရက်တည်ပြီးတော့ဆက်လက်ရှင်တဲ့ပုံကိုယ်တွေဘာအစာထုတ်လို့အဲ့ဒီယုံနံဒီဖြစ်ပြီးပြက်လို့ဘာအတုံးကြဘာမှတော့တုံးကြဘူးဘယ်လိုဆိုရင်တော်ရှင်များကအသက်လို့မပြောဘူးလားပြောလားအသက်ရှင်တယ်အသက်ရှင်တယ်လို့ပြောကြတယ်အသက်ဆိုတာဘာကိုခေါ်တာအသက်ဆိုတာဘာကိုပြောတာမိမိတို့အသက်ဆိုတဲ့ဇာတ်ကားလေးကိုပြောတော့ပြောခဲ့ကြတယ်တကယ်တမ်းကျတော့ဗမန်းကိုမသိကြပါဘူးအခုလေးပြောတာတောင်ပုံခေါ်တာတောင်မှဟောကိုကအစုံမပြောနိုင်ဘူးတဝက်တစ်ချမ်းပဲပြောနိုင်ရတယ်အဲ့တော့အသက်ရှင်နေအသက်ရှင်နေလို့ပြောသလိုအသက်ရှူတယ်အသက်ရှူတယ်ကောမပြောဘူးလားပြောပါဘူးကြည့်ယနေ့နေ့စဉ်အသက်မရှူဘဲနေလားအသက်ရှူလားအသက်ရှူတယ်ဆိုတာကအသက်ရှူတာလားလင်းရှူတာလားလင်းရှူပါဘာရှူတာလဲလင်းရှူပါဘာလို့ပြောတော့အသက်ရှူတယ်ပြောပါလားလေးရှူတာကိုအသက်ရှူတယ်လို့ပြောနေတာတကယ်တမ်းကျတော့အသက်ရှူတာမဟုတ်ဘူးလေးရှူနေတာပါရှူနေတာလေးရှူပါဗျာဒါမြင်အသက်ဆိုတာဘာကိုခေါ်တာလေးရှူပါဗျာဟောအလိုက်တင်နေလိုက်ဖြစ်သွားတာပဲနော်
ဟောလို့မိငါနောက်လိုက်ခဲ့ဆိုတာလိုမျိုးပေါ့ဟာလားခက်တော့ခက်ကုန်ပြီအခုအသက်ရှူတယ်ဆိုတဲ့ဇကားလေးကိုလေးရှူတယ်ဆိုတဲ့အလေးကိုမင်းတို့တွေအတုံးမှန်နေကြတယ်ကွာဒါလေးပြောချင်လို့အခုတော့အသက်ဆိုတာဘာလဲပြီးတော့လေးတဲ့ဟုတ်လားအဲ့တော့လေးဆိုတာကမိမိရဲ့တန်တန်မှာဟောတန့်ရှင်းလက်ဆက်တဲ့လေးလေးတွေကိုရွေးပြီးတော့ရှူတယ်ဆိုင်တယ်အနတ်မကောင်းရင်ရှူခြင်းမမလားလေးကောင်းလေးတန်လေးရွေးရှူတာအဲ့ဒီလေကိုရှူဖို့အတွက်ရှူခြင်းနဲ့စိတ်လေးမဖြစ်ဘူးလားရှူတဲ့အမူအရာလေးကမပေါ်ဘူးလားဟုတ်ပါဘူးဒါမြင့်အဲ့ဒီလေလေးကိုရှူတာဘယ်သူနဲ့ဘယ်သူယုံနဲ့နံဘယ်သူနဲ့ဘယ်သူတော့ကဲဒီလေလေးရှူပြီးတော့ရိုင်းထားလားပြန်ရှူထုတ်တာလားရှူထုတ်လိုက်တာကဘာနဲ့ပါရှူထုတ်ခြင်းတာကနံရှူထုတ်လိုက်တဲ့အမူအရာကယုံလေရှူထုတ်တာလေယုံနဲ့နံအဲ့လိုရှူသွင်းရှူထုတ်လို့လို့ယုံနံလေးအလှည့်ကြအစားထိုးရင်စက်နေခွင့်မရဘူးလားဆက်နေခွင့်ရတာကိုရှင်တယ်လို့ခေါ်တာယုံနံလေးအစားထိုးတော့ယုံနံသည်အသေးယုံနံသည်ယုံနံလေးအစားထိုးတော့မရှင်ဘူးလားအော်ဒါမြင့်ယုံနံအစားထိုးတာကိုဘာလို့ခေါ်အသက်ရှင်တယ်လို့ခေါ်တယ်ယုံနံလေးအစားထိုးတာဘာလို့ခေါ်ယုံနံကအသေးအစားထိုးတာကရှင်တာရှင်းပြီလားအဲ့လိုဆိုဒီယုံနံလေးစီတဲ့ဖြစ်ပြီးရင်ပြက်လို့ဘာအတုံးကြဘာမှအတုံးမကြလို့အကားလို့မှတ်ထားဘာမှအတုံးကြလို့အဲ့ဒီအကားကြီးဟူသောအသက်သေးကနေပြီးဘာထုတ်မဲနှစ်ထုတ်တမ်းမြင်ဒီယုံနံဓမ္မတွေရဲ့ဖြစ်ချင်းပြက်ချင်းအနစ်ဆက်နှိမ့်ဆက်နေတဲ့သဘောလေးကိုယနေ့ခொနည်းစကန်းဝင်ကြတယ်ကိုယ့်အိမ်ကိုယ့်ရံမှာဟောဒီသင်္นานတွေကိုသိပြီးတော့မှဘာဝနာကုသိုလ်လေးနဲ့ခန္ဓာဉာဏ်ဆိုင်မယ်ဆိုရင်တော့အကြီးအကျယ်တန်ဖိုးရှိသွားတာကအသက်အကာအနှစ်ဟာဘာဝနာမြတ်ကုသိုလ်အသက်အကာအနှစ်ဟာဘာဝနာမြတ်ကုသိုလ်အသက်အကာအနှစ်ဟာဘာဝနာမြတ်ကုသိုလ်အသက်ဒီဟူသောအကရဲကနေအနှစ်ထုံးဆိုရင်ယနေ့ကြိုးစားနေတဲ့ဝိပဿနာဘာဝနာအဲ့ဒီဝိပဿနာဘာဝနာဆိုတာအနှစ်ထုံးနေတာအဲ့ဒီဝိပဿနာအလုပ်လေးကိုလုပ်ရင်ယုံနံဓမ္မတည်းရဲ့အပေါ်မှာဉာဏ်သက်ဝင်ပြီးကြည့်မြင်နိုင်တဲ့အနေအထားမရဘူးလားဉာဏ်ဆိုတဲ့အာမောဟကမောဟကိုပယ်ရှားလိုက်ပြီဒါလို့ဆိုရင်ကိုယ်စိတ်လေးကိုပြန်ကြည့်စမ်းငါကိုယ်တော့ကလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နောက်တစ်ခါပြန်လာပြန်ပြီးလောဘတွေဒေါသတွေမောဟတွေနေ့စဉ်နေ့စဉ်မတောင်းကြံဘူးလားတောင်းကြံပါဗျာစိတ်လှလာအကြီးတန်လားအကြီးတန်ပါဗျာလောဘနဲ့တည်ရင်ပြိတ္တံဒေါသနဲ့တည်ရင်ငြိယင်မောဟနဲ့တည်ရင်ပြိဿံဟုတ်ကောဟုတ်သလားဟုတ်ပါဗျာတမ်းမြင့်အချိန်တိုင်းချိန်တိုင်းမတည်နိုင်ဘူးလားတည်နိုင်ပါဗျာချိန်တိုင်းချိန်တိုင်းမှလည်းတရားလုံးမသွင်းရင်လောဘဒေါသမောဟတွေကမပြည့်ဘူးလားတည်ပါဗျာဒါလို့ဆိုရင်နေ့မှလည်းလောဘဒေါသမောဟတွေဖြစ်မဖြစ်ဟုတ်မနေ့ကင်းမှလည်းလောဘဒေါသမောဟတွေကဖြစ်မဖြစ်ညမှလည်းပဲလောဘနဲ့တည်ရင်ပဲသွားရမယ်ဖြိတ်တာတော့ဒေါသနဲ့တည်ရင်ငရဲဒါမျိုးမှတ်မိအောင်ဆိုလောဘနဲ့တည်ဖြိတ်တာပြီးရောက်လေများသည်သာဒေါသနဲ့တည်ငရဲပြီးရောက်လေများသည်သာမောဟနဲ့တည်ပြိဿံပြေရောက်လေများသည်သာလောဘနဲ့တည်စိတ်ဓာပြေရောက်လေများသည်သာဒေါသနဲ့တည်ငရဲပြေရောက်လေများသည်သာမောဟနဲ့တည်ပြိဿံပြေရောက်လေများသည်သာကိုယ်ခန္ဓာကိုယ်ကြီးမှနေ့စဉ်နေ့စဉ်လောဘဒေါသမောဟတွေနဲ့အကြီးတန်လို့အယုတ်ဆိုးတာကိုတကြိမ်မှဒီတရားမျိုးမနာခဲ့ရတော့မစင်ကျင်ပြီလို့သိကိုမသိခဲ့ဘူးအဲ့ဒီသင်္ခါမမြတ်နေ့တည်သွားခဲ့ရင်ညတည်သွားခဲ့ရင်မနေ့တည်သွားခဲ့ရင်အယုတ်မဆိုးဘူးလားအပယ်လေးပါမသွားနိုင်ဘူးလားဟောယနေ့ညမှာတော့လောဘနေရာမှာအလောဘနဲ့အလှဆင်ထားတယ်ဒေါသနေရာမှာအဒေါသနဲ့အလှဆင်ထားတယ်မောဟနေရာမှာအမောဟနဲ့အလှဆင်တဲ့အတွက်ကြောင့်မလို့အပယ်သွားကြလို့လေလားဆက်ယနေ့မြတည်ရတာနဲ့နှစ်ပြန်တည်ရတာဘယ်ဟာကောင်းဘယ်အချိန်ကောင်းလဲ
အခုချိန်လှနေတဲ့ချိန်ကြီးမကောင်းလားမှန်ပါဗျာ။နေ့ပြန်အိမ်ပြန်ရောက်ရင်ရုပ်မဆိုးလားဆိုးမလားမှန်ပါဗျာ။အဲ့ဒီချိန်သေးရင်ဘာနဲ့သေးရမလဲ။လောဘဒေါသမောဟဓာတ်မြင့်ရင်လောဘနဲ့သေးခြင်းလားသေခြင်းပါဗျာ။ဓာတ်မြင့်ဒေါသနဲ့သေခြင်းလားသေခြင်းပါဗျာ။မောဟနဲ့ကောသေခြင်းပါဗျာ။ကဲဒီမှာတော့လှပြီးအိမ်ပြန်ရောက်ရင်လှနိုင်မှာတော့မလားမှန်ပါဗျာ။ကုတွုံးနေတော့မေးဒါကြောင့်မလို့သေချာရှင်းအောင်ပြောလိုက်ပါပြီ။လောဘဒေါသမောဟတွေကိုယနေ့နှိမ်နှင်းထားတဲ့အတွက်ယနေ့ညမလှဘူးလား။မှန်ပါဗျာ။အဲ့ဒီအလှလေးကိုမပြည့်အောင်စောင့်ရှောက်မယ်ဆိုရင်တန်ဖို့မရှိဘူးလား။မှန်ပါဗျာ။အသေးပေါင်းသေးဖို့ပြောနေတာနော်။မှန်ပါဗျာ။အဲ့ဒါဆိုရင်ဗမာလှအောင်စင်မယ်။အေးဘာဝနာကုသိုလ်မှမလုပ်ရင်လည်းပဲမောဟကိုအမောဟကအနိုင်မယူနိုင်ပါဘူး။အခုတော့ကိုကမကြိုးစားလားကြိုးစားလားယနေ့ခொနရစကန်းဝင်တဲ့ပုံကိုယ်လေး၄ရက်တိုင်တိုင်ပြန်ကြည့်လိုက်ပါဒါနာကောမပြူဘူးလားသီလကောမဆောင်နေဘူးလားဘာဝနာကုသိုလ်ကောမပွားဘူးလားဘယ်တော့လှလဲအချီးကျေကိုလှသွားပြီနော်ခဲခொနရစကန်းမှာကြုံပြီးတော့လာရောက်ပြီးတော့ညတယ်ညတယ်နာတဲ့ပုံကိုယ်လေးလည်းပဲစွန့်နေနေဒါနာပြူပါဘူးလားကိုနဲ့နှုတ်ကိုတောင်းနေတဲ့အတွက်သီလကုသိုလ်ကောမရဘူးလားကဲညတင်ညစဉ်နဲ့တရားဝဲသိမ်းသွားတဲ့အခါမှာဘာဝနာကုသိုလ်လည်းသိမပေဘူးလားကဲလှူလားလားလားတရားနာတဲ့အချိန်လေးတရားလုံးပြည့်တဲ့အချိန်လေးတရားအထုတ်တဲ့အချိန်လေးကတော့လှနေတာပဲနော်အဲအိမ်ပြန်ရောက်သွားရင်မလှမှာဆိုလို့ဒါသတိပေးနေတာတက်တက်သတိပေးပါတယ်နော်ကိုယ့်အိမ်ကိုယ့်ရာကိုရောက်တဲ့အခါကျရင်အလှမပြည့်အောင်နေကြပါဘလို့မှားလိုက်တော့အခုအလှဆုံးမပြင်ဘူးလားပြင်လိုက်လားအဲ့ဒါလို့ပြင်ပေးလိုက်တဲ့အလှသည်မောင်မေဖရာလုံးကလည်းပဲအကာတဲကအနှစ်ကိုထုံမယ်ဆိုပြီးတော့မှဒီအလှဆုံးนี่ပြင်ပွင့်ပြင်မယ်ဆိုပြီးသူစူးစမ်းဖို့အတွက်တောထွက်ပြီးတော့ယသိဝင်လိုက်ပြီဖရာလုံးမောင်မေယသိဖြစ်သွားပြီအဲ့တော့သူဘလောက်ထိပြင်းပြင်းထန်ထန်ကြင့်လဲမေးရင်အဝေးမှာစာရှာမစားတော့ပဲသစ်ပင်အောက်မှာကြင့်လိုက်ချာအသီးပြီးတဲ့အချိန်မှာအသီးစားကျင့်နေအသီးမသီးသေးလို့အဖူးဖူးတဲ့အချိန်အပွင့်ပွင့်တဲ့အချိန်မှာအပွင့်စားကျင့်နေအပွင့်မရှိသေးလို့အဖူးလေးဖူးတဲ့အချိန်မှာအဖူးစားကျင့်နေအဖူးလည်းမရှိဘူးအပွင့်လည်းမရှိဘူးအသီးလည်းမရှိဘူးဆိုရင်အပင်မှာရှိတဲ့အရွက်တွေကိုစားကျင့်နေအဲ့ဒီအရွက်မှာမရှိဘူးဆိုရင်လည်းအယုံပြန်ကြတဲ့အခါမှာအပင်မှာတင်းနေတဲ့အခောက်မှာရှိတဲ့အပွေးတွေကိုချစ်ချစ်ပြီးတော့မှရင်းနဲ့တောက်စားကျင့်နေဆိုတော့ပြင်းပြင်းထန်ထန်မရှင်းဘူးလားကျင့်လားအဲ့ဒါလိုပြင်းပြင်းထန်ထန်ကြင်နာကိုကြည်ချင်းအဖြစ်ဩဘာရီမြန်လှအောင်ပြင်ဖို့ပါလေစိတ်လှအောင်ပြင်ဖို့ပြင်းပြင်းထန်ထန်ကြင်နေတယ်သူတော်ကောင်းတရားတွေကိုရအောင်ကြိုးစားဖို့ပြင်းပြင်းထန်ထန်ကြင်နေတယ်ယနေ့သတော်စင်များလည်းနေ့စဉ်နေ့စဉ်ပြင်းပြင်းထန်ထန်နေဖို့မိုးရွာမဆောင်အသားတော်မဲခြင်းမဲတည်းဆိုပြီးလုပ်ငန်းကွင်ထဲမှာမကြိုးစားဘူးလားအဲ့ဒါကဘာလှဖို့ဘာလှဖို့လို့ဘယ်ဟာရုပ်ဆိုးဖို့တော့စိတ်တွေရုပ်ဆိုးဖို့တဲ့အဲ့ဒီရုပ်ဆိုးသွားရင်အပင်မကြောက်လားကြောက်လားအဲ့တုန်းကနေပူမှာကောကြောက်လားမိုးရွာမှာကောမှုလားခေါင်းကိုက်ဖျားနာရင်ကောကိုကရဲရဲရောရောနဲ့ရစရာရှိရဆိုပြီးကိုသွားတော့တာနော်အခုအချိန်ခါမှာတော်စင်များမှာဟောဒီစိတ်လေးကိုလှအောင်ပြင်တဲ့နေရာမှာနေပူမိုးရွာခေါင်းကိုက်ဘိုက်နာရင်မနာကျင်ဘူးလားနားကျင်လားစိတ်ဒီလောက်အောင်ပြင်းတဲ့နေရာမှာမနာနေစိတ်ကိုရိုးဆိုးအောင်လုပ်တော့နားလားနားကိုမနာဘူးသေရင်သေပြီလုပ်ခဲ့တာအဲ့ဒါကြောင့်မလို့ကိုယ့်ကိုယ်ကိုနှစ်မွန်းအောင်လုပ်ခဲ့တဲ့များတွေယနေ့အတိုးချပြီးတော့ကြိုးစားဖို့ကိုတိုက်တွန်းလိုက်ပါတယ်ဘာလှဖို့ဒီလောက်တိုက်တွန်းနေတာမောင်မေပြန်လောင်းရသေးကြည်စံနဲ့ကျင့်လိုက်တာအစာအသောက်ကိုအဲ့ဒီလောက်ကြီးချူးချံပြီးကျင့်တော့သူတော်ကောင်းတရားတွေကိုလည်းပဲကျင့်တဲ့နေရာမှာအပြင်းပြင်းထန်တဲ့ပုံကိုယ်တွေပေါ်တဲ့အတွက်ကြောင့်မလို့တရားမင်းရဲ့ဗန္ဓုကပလာကြောက်ဖြာတင်းလာရတယ်။အဲ့တော့တရားမင်းကငါရဲ့ဗန္ဓုကပလာကြောက်ဖြာတင်းရတာဘယ်သူကြောင့်လဲကြည့်လိုက်တော့လောကမှာအပြင်းထန်ဆုံးအကျင့်သူတော်ကောင်းတရားတွေကိုကျင့်လို့ရှိလို့ပေါ်လာပါလားဆိုတာကိုသိလိုက်တယ်။ဒီနေရာမှာတော်စင်မြတ်မှတ်ထားရမှာကတရားမင်းကြောက်ဖြာတင်းရတာ၃ချက်ရှိပါတယ်။အကြောင်း၃ချက်ကြောင့်တရားမင်းကြောက်ဖြာတင်းရသည်ပထမအချက်ကတရားမင်းရဲ့စီစဉ်ကိုအလိုရှိလို့ကျင့်သူပေါ်ရင်တရားမင်းကြောက်ဖြာတင်ပါလေတရားမင်းရဲ့စီစဉ်ကိုအလိုရှိလို့ကျင့်သူပေါ်ရင်တရားမင်းကြောက်ဖြာတင်တယ်လို့နံပါတ်1မှတ်ထားနံပါတ်2ကတဲ့တရားမင်းတို့
ti gan ni su ri dai cha gan ni ma ta cha min ye chao phya tin ni ta cha min ti gan ni ji su ri dai cha gan ni so yin le ta cha min chao phya tin ni tatiya a che ka tu ro gao tiya ri ko pyin pyin than than jin tu po ge yin ta cha min chao phya tin ni lu tin ya jin ba ne che a ku ro tu ro gao tiya ri ko a jin pyin pyin than than jin ne ya tai cha ta cha min chao phya le tin yo ta cha min ma ni nai bu Lubi loga lutana go, luyang pansin piroma. Sena gebi mome pialong yeti, deya chine noga, twa piroma, geyeta. O, turogong deya chine, yeti chile sama, o, ata yigale, menida, kadia janida, eh, twa geyenida, no. Medianida, eh, yugale, sudaita, chitanita. Tanune, nakami chinida, pe turogong deya yamale, twa piro, pion geyenide. Erijaro. ဘာလို့များငါလာပြောလဲလို့အဘိညာဉ်လေးရထားတယ်ယသိဆိုတော့ကြည့်လိုက်တယ်အခါမှာတရားမင်းဖြစ်ကြတွေ့လိုက်တယ်။အော်တဲ့တရားမင်းကအလှမှာမသိကြပဲ။အတင်းတရားမင်းနဲ့အတင်းတရားမင်းကငါ့ကိုဟောဒီပြင်ပကိုခန္ဓာကိုကြည့်ပြီးတော့အရေးအဆင်းကိုကြည့်ပြီးတော့ကဲ့ရဲ့နေတယ်။ငါရဲ့အသားရည်တွေကိုသင်ကမဲတယ်လို့အသားမဲတယ်အသားမဲတယ်ပြောနေတာငါအသားမမဲဘူး။ငါမဲတာကအရေးမဲတာ။ဘာမဲတာရော။ ပါမေးတာရောအသားမေးတယ်ပြောတယ်အသားမေးတာလားအရေးမေးတာလားအရေးမေးတာတဲ့အသားမေးတာမဟုတ်ဘူးတဲ့ဟောဒီအရေးလေးရဲ့မလှပတဲ့အရေးအဆင်းကိုသင်ကကြည့်ပြီးငါ့ကိုအယုတ်ဆိုးတဲ့အကြည့်တန်တယ်လို့ပြောနေတာသင်ကအလှမှမမြင်ဘူးပဲပြင်ပလှတာလေးတစ်ခုကိုကြည့်ပြီးတော့မှလှတယ်ထင်နေတာကိုတဲ့ငါယုတ်မဆိုးဘူးတဲ့ငါအလှဆုံးဆိုတာကိုသင်ကိုငါပြောမယ် ငါအတွင်းတန်တန်ငါရဲ့စိတ်แท้ကိုသင်ကထိုးထွင်းမှမကြည့်တာပဲတနေ့တနေ့ငါမှာဒါနာကုသိုလ်တွေစွန့်အားပြည့်နေတယ်သီလကုသိုလ်တွေစွန့်အားငါမှာကြည့်နေတယ်ဘာဝနာကုသိုလ်တွေငါရဲ့စိတ်แท้မှာပြည့်ကျက်နေပြီဟောဒီနေရာမှာတဲ့ညစ်သေးတဲ့အညစ်သေးတွေကိုတနေ့တနေ့သင်ပြအောင်ငါလုပ်ခဲ့အတွက်ငါရဲ့တန်တန်မှာကုသိုလ်တွေပြည့်နေလို့ကုသိုလ်တွေနဲ့ထုံမွန်းထားလို့ကုသိုလ်ရှိတဲ့ပုဂ္ဂို
ူမဲလို့ခေါ်တယ်အသာဖြူရင်ပြောပါဦးအသာမဲရင်အသာဖြူရင်အခုဖခင်လောင်းမောင်မဲကပြောပြီအတင်တရားမင်းနဲ့အတင်တရားမင်းကငါ့ရဲ့အသာရည်ကြည့်ပြီးတော့မဲတယ်မလာဘူးအကြည့်တန်တယ်လို့အပြင်ဆင်းကိုကြည့်ပြီးသင်ပြောနေတာငါရဲ့အတွင်းလုံးသားထဲမှာစိတ်လေးတဲ့အလွန်ကိုစင်ကြယ်ပြီးတော့ကုသိုလ်တရားတွေနဲ့ထုံမွန်းထားလို့စင်ကြယ်တဲ့ကုသိုလ်တရားတွေရှိလို့ငါသည်တဲ့လူမဲမဟုတ်ဘူးလူဖြူဘလို့တဲ့တော့ပါရှိလို့ကုသိုလ်ရှိလို့ပါရှိလို့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်အသားမဲမဲဖြူဖြူလူဖြူကုသိုလ်မရှိတဲ့ပုဂ္ဂိုလ်အသားမဲမဲဖြူဖြူလူမဲဒါမြင်ကုသိုလ်မရှိရင်ကုသိုလ်ရှိရင်အသားဖြူလို့လူဖြူတာလားအသားမဲလို့လူမဲတာလားကိုထင်တာနဲ့တခြားစီပဲနော်စိတ်အလှလေးနဲ့ပိုင်းခြားပြသွားပြီးစိတ်ထဲမှာကုသိုလ်တရားတွေပြည့်လို့စင်ကြယ်နေရင်လူဖြူအသားကတ္တရာကြောင့်ပေါက်နေပါသေးတဲ့အဲ့ဒီပုဂ္ဂိုလ်စိတ်ထဲမှာစင်ကြယ်ရင်ဘာတဲ့တော့အသားရည်လေးဟိကြည့်ကောင်းအောင်ဝင်းဝါပြီးတော့ဖြူစင်ပါစေအရင်ထဲမှာအကုသိုလ်တွေရှိရင်သူ့ကိုဘယ်လိုခေါ်မလဲယနေ့တရားနာပရိသတ်တွေလူကြတန်းကြတဲ့သတော်စင်တွေစကန်းဝင်ကြတဲ့ယောဂီသတော်စင်အပေါင်းတို့မိမိတို့ယနေ့ညာလူမဲလားလူဖြူတွေလားဟိုကြည့်ကောင်းလိုက်သာအလုံးကိုကြည့်ကောင်းပါတဲ့လူဖြူလေးတွေဖြစ်နေပါတယ်အိမ်ကလာတော့ငါဖြူလားမဲလားဩကျင်းတ်သွားပြီအိမ်ကလာတော့ငါလူမဲလေးတွေအခုဟောဒီအလှပြင်ဆိုင်ကပြင်ပေးလိုက်ပြီးမဖြူကုန်ဘူးလားแกไอ้ผิวหลานนี่ไอ้เล่เปลี่ยนออกตัวก็ผิวมะล่ะแม้มะล่ะครับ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 ဟောအိမ်ကကြံခဲ့တဲ့ပုဂ္ဂိုလ်ကအကုန်စမ်းပလိုက်လို့ခွက်လေးသွားလန်ကြည့်လို့မရှိခဲ့ရင်တတော်စင်များရဲ့စိတ်တွေလှပါဦးမလားမလှတော့ဘူးလားမဆောက်ချောက်တော့ဘူးလား
အလမဖြစ်အောင်မလုပ်ရမယ်ဟုတ်ပါဘူးဩသူခမညာစားလို့စားတာပဲငါတရားအီအီကျန်းသွန်းတာအောင်သူအိမ်မှာစောင့်ရှောက်နေတာဒီဟင်းလေးတစ်ခုပဲကြောက်တာပါနှလုံးသွင်းနိုင်ပါမလားသွင်းနိုင်ရင်အလမပြတ်ဘူးမသွင်းနိုင်ရင်တော့အလပြတ်မယ်ဒါကြောင့်မလို့ကိုယ်နှလုံးသားထဲမှာလောဘရှိရင်လူမယ်ဒေါသရှိရင်မောဟရှိရင်သောကပရိဒီဝရေရှိရင်ကုသိုလ်ရှိရင်ရှင်းသွားပြီနော်အေးတဲ့ကုသိုလ်တရားတွေရှိမှလူဖြူတဲ့တနေ့တနေ့သင်ကငါရဲ့ဟောဒီအရေးစင်းကိုကြည့်ပြီးတော့မလှဘူးလို့ပြောနေတာအတင်းကြမ်းမင်းနဲ့ငါဒီလှတယ်သူ့ကိုသူမကြွားဘူးလားကြွားလေကြွားတော့တယ်လေသူ့တန်တယ်မှာကုသိုလ်တွေရှိတာကိုအဲ့ဒါကြောင့်မလို့သင်နဲ့အလနှမျိုးကိုငါပြောမယ်အလဘယ်နှမျိုးဟောဒီအပြင်အရေးစင်းတွေကိုလှအောင်ပြင်တာကိုအလပါလဟောဒီအတွင်းထဲမှာတဲ့ကုသိုလ်တရားတွေနဲ့ထုံမွန်းထားတာကစိတ်အလအလဘယ်နှမျိုးကိုလှစိတ်လာထုံနလာဘယ်လှသာ၍မြတ်သနီကိုယ်လာစိတ်လာကိုယ်လာစိတ်လာသူနလာသူနလာဘယ်လသာ၍လှသည်နီဘယ်လသာ၍လှသည်နီကိုယ်လာစိတ်လာကိုယ်လာစိတ်လာသူနလာသူနလာစိတ်လသာ၍မြတ်သည်သူနလာသာ၍မြတ်သည်ကိုယ်လာစိတ်လာကိုယ်လာစိတ်လာသူနလာသူနလာစိတ်လသာ၍လှသည်သူနလာအလားနှမျိုးရှိတယ်တဲ့ဟောဒီပြင်ပကိုကြီးကိုပြင်တဲ့အလားအတွင်းစိတ်လေးမှာပြင်တဲ့အလားလို့အလားနှမျိုးရှိတဲ့နေရာမှာကိုကိုဘလောက်ပဲပြင်ပြင်မွမ်းမံမွမ်းမံလှအောင်လို့ခြေသားခြေသားကိုစိတ်ထဲမှာလောဘဒေါသမောဟဖြစ်ရင်လှလာရုပ်ဆိုးလားအပြင်ကိုကိုလှအောင်ပြင်ပြင်နဲ့အတွင်းကျုပ်ဆိုးရင်အပေသွားရမယ်ယနေ့ကိုယ်စိတ်လေးကိုဟောဒီလောဘနေရာမှာအလောဘနဲ့အလှဆင်းနေဒေါသနေရာမှာအဒေါသနဲ့အလှဆင်းနေမောဟနေရာမှာအမောဟနဲ့အလှဆင်းလိုက်တဲ့အတွက်စိတ်လေးလည်းလှရောကာယကံဝတိကမနောကံတွေကမလုံခြုံသွားဘူးလားစိတ်လှတော့ဗာလဲလှကိုယ်လည်းလှသွားတယ်တဲ့အရေးစင်းလေးလည်းဝင့်ချီပြီးတော့ကြည်လင်လှတယ်ကြည်လိုက်ရင်ကိုစက်တည်းအမတန်ရှိတဲ့တည်ငြိမ်အေးချမ်းတယ်မိမိတို့ပြင်ပမှာအမွေးနန္တာတွေနဲ့ဟေးခြေနှားထားတဲ့အလှကပူလောင်တဲ့အလှယနေ့ညပြင်လိုက်တဲ့အလှကအေးချမ်းတဲ့အလှအပယ်လေးပါးလွတ်တဲ့အလှနိဗ္ဗာန်နဲ့ထိုက်တန်တဲ့အလှအဲ့ဒီအလှဒီမမြတ်ဘူးလားမမြတ်လားမှန်ပါတယ်ခင်ဗျာအဲ့ဒီအလှဒီတဲ့ကိုလှတဲ့မတာဘူးလားတာလားမှန်ပါတယ်ခင်ဗျာတာ၍လှတဲ့အလှဒီစိတ်အလှတာ၍မြတ်တဲ့အလှဒီစိတ်အမြတ်စိတ်အလှရှင်းသွားပြီလားမှန်ပါတယ်ခင်ဗျာဒါကြမင်းနဲ့သေချာထပ်ပြီးတော့မှတ်ပါအောင်ဟောဒီကိုဆိုတာကိုပြင်တာကအပြင်အလှစိတ်ကိုပြင်တဲ့အလကအတွင်းအလပြင်လာတွင်းလာထိုနှစ်လာပြင်လာသာ၍လာသည်တည်ကိုလာစိတ်လာထိုနှစ်လာစိတ်လာသာ၍လာသည်တည်ပြင်လာတွင်းလာထိုနှစ်လာတွင်းလာသာ၍လာသည်တည်ပဲလာကပူလာအတွင်းလာကလာတယ်တဲ့ဘာကြောင့်ကြက်တရေရှိပြီးလာတယ်လဲလို့ဆိုတာကိုကိုနဲ့စိတ်ရဲ့အလှကိုပိုင်းခြားပြမှဖြစ်မှာပေါ့နော်တနေ့တနေ့ကြည့်ကောင်းအောင်လို့ပြင်နေတဲ့ဟောဒီကိုလာပြီးဘလောက်လာပြီးဘလောက်ဘယ်နေရာမှာစုံနေဆိုတာလေးကိုသိရအောင်ကကိုခန္ဓာတွင်အလှစင်အိုးတွင်လမ်းစုံသည်ကိုယ်ခန္ဓာတွင်အလှဆင်အနာတွင်လမ်းဆုံးသည်ကိုယ်ခန္ဓာတွင်အလှဆင်အသေးတွင်လမ်းဆုံးသည်တနေ့တနေ့ပြင်နေပါလေဆိုတဲ့ဟောဒီကိုယ်အလှပြီးဘမလမ်းဆုံးလဲမေးရင်အိုနာစီမှာပဲလမ်းဆုံးနေဘမလမ်းဆုံးခန္ဓာကြီးရကြတဲ့ကအိုခန္ဓာအနာခန္ဓာအတိခန္ဓာကြီးရမထားဘူးလားဒီအိုအနာအတိခန္ဓာကိုကြီးကိုဘလောက်ပဲလှအောင်ပြင်းပြင်းပြင်းရင်းနဲ့ဟူလာပါတယ်ပြင်းရင်းနဲ့နာလာပါတယ်ပြင်းရင်းနဲ့သ
တည်တယ်တဲ့ဒါကြောင့်မလို့အိုနာတိမာတာလမ်းဆုံးလို့ကြက်တည်းရှိပါမလားရှိပါဘူးယနေ့ညပြင်တဲ့အလှလေးဘလောက်ကြက်တည်းရှိတယ်ဆိုရင်စိတ်ခန္ဓာတွင်အလှစဉ်မဲ့ဝင်ဖို့ပေါက်သည်စိတ်ခန္ဓာတွင်အလှစဉ်မဲ့ဝင်ဖို့ပေါက်သည်မိမိတို့ရဲ့တန်တန်မှာစိတ်လေးကိုအလှဆင်လိုက်တဲ့အတွက်ကြောင့်မလို့အလောဘကလောဘကိုအနိုင်တိုက်တယ်။အဒေါသကဒေါသကိုအနိုင်တိုက်တယ်။အမောဟကမောဟကိုအနိုင်တိုက်တော့ကိလေသာလာပြီလား။ဟောနှစ်ကွက်ကတရားတွေရဲ့အကြောင်းကိုသိတော့သုံးကွက်ကအကြောင်းတရားမလား။မလားတော့သမုဒိယတွေကိုသစ္စာကိုပယ်တတ်လိုက်တဲ့အတွက်မက်ဆိုက်ဖို့ဝင်နိဗ္ဗာန်မမြင်သွားဘူးလား။အပေတကားကမသိဘူးလား။အဲ့ဒါဘာလှလို့။အမအလှဆင်လို့ယနေ့ညပမာလှတင်တာဟောငါတို့တွေဒီဟောဒီခொနှစ်ရက်အလှပြင်ကန်းလာရတာတန်ဖို့ရှိလိုက်တာမှန်ကောမှန်ရလားမှန်ပါဗျာအေးမလာတာမလာရင်လှဖို့မလွယ်ဘူးနော်မှန်ပါဗျာအင်းငိမ့်နဲ့လှချက်တည်းရှိတယ်ပေါ့ပူလောင်တဲ့အလှချက်တည်းရှိလားမှန်ပါဗျာအပေမျက်စောင်းထိုးတဲ့အလှမှမကောင်းပါဘူးယနေ့အပေတကားပိတ်တဲ့အလှဆိုတော့ချက်တည်းအမတန်ရှိသွားပြီအဲ့ဒါလိုအလှအကြောင်းကိုခွဲခြားပြီးပြလိုက်တော့ဩအလှကဒီနှမျိုးတည်းရှိပါလားအသင်ယသိတဲ့အသင်ယသိရဲ့ပြောဆိုတဲ့ဟောဒီအလှအကြောင်းကိုငါသိသွားပြီအလွန်နဲ့တင့်ကိုကြီးညိုပါတယ်တင့်ရဲ့တန်တန်မှာအဲ့ဒီကုသိုလ်တရားတွေထုံမုန်းပြီးတော့အပြစ်ကင်းအောင်လှတဲ့ဆိုတာလည်းငါမြင်သွားပြီဒါကြောင့်မလို့ကြက်တည်းရှိတဲ့အလှနဲ့မဲတယ်လို့ငါကဲ့ရဲ့မိတာကမှားသွားပါပြီတင်းဒီဖြူစင်လှပါတယ်လူဖြူလည်းဖြစ်ပါတယ်ကုသိုလ်တရားတွေလည်းထုံမုန်းထားတဲ့စင်ကြဲတဲ့စိတ်လှကိုလည်းပိုင်ထားတဲ့အလှဆုံးမှာအဲ့ဒါကြောင့်မလို့တင့်ကိုငါချီးမြှောက်ခြင်းလို့လိုရာစုတောင်းပါတရားမင်းကချီးမြှောက်မယ်ဆိုပြီးစိတ်အလှလေးတွေးတော့စုမတောင်းခိုင်းဘူးလားကဲယနေ့ညလည်းပဲလာရောက်ပြီးတော့တရားရင်နာခொနှစ်ရက်စကန်ဟောဒီလက်ပံကုန်းကြီးရွာအောင်သိတိကျောင်းတိုက်မှာဖွင့်လှစ်ထားတော့ခொနှစ်ရက်စကန်မှာကြိုးစားနေကြတဲ့သရောစင်ဒီယဟန်တော်ဒီကောသီလစင်ဒီကောယောဂီအမျိုးသားအမျိုးသမီးတွေကတရားနာပရိသတ်တွေကအလုရှင်ပရိသတ်တွေကမိမိတို့အားလုံးကိုယနေ့ညပြန်ကြည့်လိုက်တော့စိတ်လေးစင်ကြအောင်မလှဘူးလားမှန်ပါဗျာဟောယနေ့စိတ်ကိုစင်ကြအောင်လှအောင်လို့ကိုကအနှစင်ထားပြီးတရားမင်းကလည်းပဲလက်ခနဲ့လှမ်းပြီးအာယုံပြုလို့အောင်းတိတ်ကြီးကျောင်းတက်ရဲ့9ရက်စကန်4ရက်မြောက်တဲ့နေ့မှာလာရောက်ပြီးတရားနာတဲ့ပရိသတ်တွေကျင့်ကြံကြိုးစားအားထုတ်နေတဲ့သရောစင်ကြီးရဲ့နှလုံးသားကိုမြင်သွားတယ်။အော်ကြည်စမ်းကြည်စမ်းတဏီကုံညှဉ်းနှွမ်းခဲ့တုန်းကတော့သူတို့ရဲ့တန်တန်မှာလောင်ရိုက်တဲ့အပူတွေနဲ့တဲအကြည့်တန်ခဲ့တာပဲ။ယနေ့ညသူတို့ရဲ့တန်တန်အလုံးမှာဟေးလှပြီးတော့မှအပြစ်ကင်းစင်တဲ့မျက်နှာလေးတွေနဲ့ကြည်လင်လိုက်တာ။အချိန်မီလေးတော့ငါသွားပြီးတော့ချင်းညောက်အောင်မယ်ဆိုပြီးရုတ်ခနဲ့ဟောရီဓမ္မယုံအပေါဝါမှာကိုယောင်ကိုဝါနဲ့ထိန်လင်းပြီးတော့များပေါ်လာခဲ့ရင်ပေါ့နော်။ပေါ်လာခဲ့ရင်ပေါ့အဲ့လိုပေါ်လာပြီးတဲ့အခါကျတော့အေးတဲ့သရုပ်ဓာအချိန်မြောက်မှာဝင်ရောက်ပြီးတော့အားထုတ်နေကြတဲ့ယောဂီသရောစင်တွေတရားနာနေကြတဲ့သရောစင်တွေလှူဒန်းကြတဲ့အလူရှင်အပေါင်းတို့တင်တို့ရဲ့စိတ်တွေဟာစင်ကြယ်နေတယ်အလွန်ကိုလှပကြည်နေနေပါတယ်ဒါကိုငါမြင်တဲ့အတွက်တင်တို့ကိုငါပြီးတဲ့ချီးမြှောက်ခြင်းလို့ကဲလိုရာစုတောင်းညာတရားမင်းကလာပြောပြီးအဲ့ဒီကြရင်တရားကြီးဥတည်ဘာတောင်းမလဲနိဗ္ဗာန်မဲ့တောင်းမယ်လားကဲကျန်တဲ့တရားကြီးတွေကိုဘာတောင်းမလဲကဲပြောပါဦးဘာတောင်းမလဲမေးရင်တော့ဖြေမှာပေါ့မြတ်သောနိဗ္ဗာန်ကိုပြေးပါပေါ့ကဲရှိကဥစဉ်ကြီးတွေကိုဘာတောင်းကျင်တော့နိဗ္ဗာန်မဲ့တောင်းမယ်ပေါ့နောက်ကတက္ကမကြီးတွေကိုဘာတောင်းကျင်လဲနိဗ္ဗာန်ပါဘုရားပြင်ပကတရားနာရတဲ့ပရိသတ်တွေကိုဘာတောင်းမလဲတူညီတဲ့အချက်လေးတွေကနိဗ္ဗာန်ကိုပြီးပါတရားမင်းကနိဗ္ဗာန်ရစေတည်းရသွားပြီလားအဲ့ဒါလို့သာနိဗ္ဗာန်ကိုတောင်းလို့ရမယ်ဆိုရင်ဖခင်ကအပင်မခံပဲဟောမလဲလက်တင်ချင်းနဲ့ကမ္ဘာတစ်သိန်းလုံးကိုဒုက္ခမခံခဲ့ဘူးလားအလွယ်တကူရလားရဟုလားတန်းလေးပေါ်သာရော့အင်လို့ပြီးလို့ရရင်ပြီးပြီပြီတရားမင်းစီမတောင်းနေဟုတ်ပြီလားတရားမင်းစီတောင်းကျင်တာကသရောစင်များကစိတ်ထဲကတစ်မျိုးအခုမေးတော့မှပြောလာတာကပါဇက်ကတစ်မျိုးပဲကင်းနေအထွက်လို့ထွက်အောင်လုပ်ပေးပါဓမ္မယုံကြီးမပြီးသေးလို့ရ
ဒီကိုရှင်ရွှေတမယောကြီးပေါအောင်လုတ်ပေးပါလို့တောင်းရမှာတရားမင်းမထွက်လာသေးလို့တရားမင်းသာထွက်လာရင်ကိုလိုရာစုမတောင်းလာတောင်းမလားနိဗ္ဗာန်တောင်းမှာမလားနိဗ္ဗာန်တရိကိုရမှာမဟုတ်ဘူးရမှာမလားတရားမင်းသာထွက်လာရင်ရမှာမဟုတ်ပါဘူးအဲ့တော့တရားမင်းကတောင်းခိုင်းတဲ့အခါမှာမိမိတို့တောင်းနာနိဗ္ဗာန်နော် ယတိကတောင်းနေအတင်တရားမင်းကတောင်းဆိုလို့ကျွန်တော်တောင်းပါမယ်ယတိတောင်းတာလေးကိုအာယုံပြုတ်ပြီးအတုခိုးကြတရားမင်းကဘာတောင်းလဲဆိုတော့ငါဒီတဲ့ဟောဒီလောကထဲမှာနေစဉ်တလျှောက်မှာတဏှာကြောင့်ကြုံနေပြီနော်ပြီးအောင်ပြောရမှာလားမှန်ပါပါနေစဉ်တလျှောက်မှာတဲ့ငါဒီအမျက်မထွက်ရပါလို့ ပါတောင်းလို့လောကမှာနေစဉ်တလျှောက်မှာအမျက်မထွက်ရပါလို့ဤစိတ်မဆိုးရပါလို့ဤလောဘမဖြစ်ရပါလို့ဤအများသူငါတွေကိုချစ်ခင်ခြင်းမရှိရပါလို့ဤဘယ်နှမျိုးတောင်းသွားအတင်တရားမင်းနဲ့တောင်းဆိုလို့ငါကတောင်းပေတဲ့ငါဒီဟောဒီလောကထဲမှာနေစဉ်တလျှောက်မှာအမျက်မထွက်ခြင်းပါ စိတ်မဆိုးခြင်းပါလောဘမဖြစ်ခြင်းပါအများသူငါတွေကိုချစ်ခင်ခြင်းမရှိလိုပါအဲ့ဒီစုတွေပေးတဲ့တောင်းလိုက်တယ်ဘာကိုမြင်မထအောင်လုပ်ပြီတရားမင်းကိုပြောနေပြီအဲ့တော့တရားမင်းကသူများတောင်းတဲ့ယသိတောင်းလာတယ်သူမှမတူတော့ထူးဆန်းနေတယ်အော်အသိယသိအသိယသိတောင်းတဲ့စုကသိကောင်းနေတယ်ဒါကြောင့်မလို့ အဲ့ဒီစုတွေတောင်းနေတာဘယ်အကျိုးကိုမြင်လို့ဘယ်အဖြစ်တွေကိုတွေ့လို့တောင်းနေတာလဲလို့မေးလိုက်တဲ့အခါကျတော့အတင်တရားမင်းနဲ့အတင်တရားမင်းအာယုံတပါစိတ်မသွားမဲနဲ့တေးချာအာယုံပြုတ်လိုက်ပါငါရဲ့ဟောဒီသရဏာလို့ခေါ်တဲ့မျက်စိနာနာလျာကိုစိတ်မှာအာယုံပြုနော်မိမိတို့ရဲ့ပေါ်ရထာနာချောင်းနေရာမှာစိတ်မပါဘူးလား ဟောဒီစိတ်လေးကိုအကဲခတ်ပြီးအာယုံပြုလိုက်တဲ့အမျက်ထွက်တယ်ဆိုတာဒီဒေါသစိတ်ဆိုးတယ်ဆိုတာဒေါသတမာပေါ်ဒေါသပေါ်ပြီးအဲ့ဒီဒေါသတရားပေါ်လာပြီဆိုရင်စဖြစ်တုန်းကနင်းနေတဲ့အဲ့ဒီဒေါသတွေဖြစ်လာရင်ကာယကံတွေကြမ်းတမ်းလာပြီဝစီကံတွေကြမ်းတမ်းလာပြီ ရိုက်ဟဲနဲ့ဟဲထိုးဟဲခုတ်ဟဲတတ်ဟဲဒီပါမလာဘူးလားပါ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 ကာယကံအပြစ်တွေသေးလာကြီးသွားလားကြီးသွားပါပါအပြစ်တွေကြီးသွားပြီဝစီကံကလည်းစူဟဲဆဲဟဲကျင်းဟဲမောင်းဟဲရိုက်ဟဲနဲ့တဲ့မှာသူကကျန်းတန်းတဲ့အပြောဆိုတွေနဲ့အာယုံပြုတ်ပြီးတော့ပြောမိပြီးဆုံးမိပြီးဆဲမိပြီးဆုံးမိပြီးငေါ့မိပြီးအော်မိပြီးဆိုတဲ့နားမခံတာတဲ့ဝစီကံအပြစ်တွေကိုယော့လာတိုးလာလားပါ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 အာကုတုတရားက
ကံမဘဝပစ္စယကံမဘဝပစ္စယသတိတဲ့အဲ့ဒီသတိဒုက္ခတွေကိုပြန်ကြည့်လိုက်ရင်တခြားလားအပယ်လေးပါလားအပယ်လေးပါမှာတပါသွားကြမရှိဘူးတဲ့အဲ့ဒီအပယ်လေးပါကိုသာသွားရမယ်ဒါကြောင့်မလို့ကြောက်လွန်းလို့ပါကြောက်လွန်းလို့ပါအတင်းတကြမင်းငါ့ကိုဒေါသမဖြစ်အောင်လုပ်ပေးပါတကြမင်းကဒေါသမဖြစ်သေးသတည်းရရောလား ဒေါသမဖြစ်ခြင်းဘာလအောင်လုပ်မယ်ရပါဘူးဗျာဒီတခွန်အဖို့တန်သွားပြီကိုယ့်ရဲ့တန်တန်မှာကိုယ့်စိတ်လေးဒေါသတွေဖြစ်လွန်းလွန်ဟေးတဲ့ပြောဟဲ့ဆိုဟဲ့နဲ့ကျင်းဟဲ့မောင်းဟဲ့နဲ့ဖြစ်ခဲ့ရတဲ့အဖြစ်ဒီအကြည့်တန်နေနော်မှန်ပါဗျာအခုတော့အဲ့ဒီဒေါသတရားလေးကိုပြန်ပြီးတော့မှမေတ္တာဓာတ်လေးနဲ့ကာကွယ်လိုက်တော့မအေးချမ်းသွားဘူးလားအေးချမ်းပါဗျာအဲ့ဒီအေးချမ်းမှုလေ
ော့ရှိသေးလားမရှိပါဘူးဗျာ။ဩဒါဆိုရင်ဘာလအောင်လုပ်မယ်အဲစိတ်လှတဲ့အတွက်ဒေါသကိုအနိုင်ရသွားပြီ။တခါချက်ပြီးလောဘမဖြစ်ချင်တာကတခြားကြောင့်မဟုတ်ဘူးတရားမင်းကြီးတဲ့။လောဘဖြစ်ပြီဆိုရင်တိတ်ကြောက်စရာကောင်းတယ်ဒေါသတဲ့တောင်ပိုကြောက်စရာကောင်းနေတယ်။လောဘဖြစ်ပြီဆိုရင်သီလတွေလည်းပျက်စီးပြီအာကုသို့အလုံးစုံကိုလည်းပဲမှွေနောက်ပြီးရောက်လာပြီ။ဟောဒီလောဘတရားရှိတဲ့အတွက်ကြောင့်မလို့တတော်စင်များဘဲကိုခိုင်ခိုင်အဝေးလည်းမပြေရဘူးလားမပြေရ
တပါးတခြားနိုင်ငံကမပြေးရဘူးလားအဲ့ဒီလိုမျိုးတောက်ွယ်တမင်းကွယ်ဇနီးမယားတွေနဲ့အိုးအိမ်ကွဲပြီးတော့မှသွားရလာရအဝေးတနေရာကိုသွားရတဲ့ဒုက္ခတွေကိုပြန်ကြည့်လိုက်ရင်မတက်တာလောက်အောင်ခံနေရတာဘသူခိုင်းတာအလိုမပြေအောင်နှိပ်စက်တာလည်းဘသူပါလိဒီလောက်ကြီးပြောလို့သတော်စင်များကလောဘတရုပ်တော့ပြီတာတဲ့ဒါပေမဲ့ဒီလောက်အဖြစ်ကြီးတယ်လို့မထင်ရဘူးအဖြစ်ကြီးတကကြီးတယ်မှာဟောဒီလောဘရှိရင်အကြီးဆုံးပဲလောဘရှိတဲ့အတွက်ကြောင့်လို့သတော်စင်များကအနည်းငယ်လေးသူများစီကလိုချင်လိုက်အဲ့ဒီလိုချင်ပြီဆိုရင်လက်ရဲစရဲခိုးရဲမခိုးရဲဟောခိုးရဲတယ်ဆိုတဲ့ဆိုတာသူများဥစ္စာခိုးခြင်းဒီအပြစ်ကြီးမကြီးသီလကောမပြည့်စည်ဘူးလားသူများဥစ္စာကိုလိုချင်တဲ့လိန်လေလက်ဖြားကောက်ကြည့်ပြီးပြောရမယ်မူတာဝါဒကောပြောမပြောမူတာဝါဒပြောရတာဘသူခိုင်းတာလောဘခိုင်းတာဟုတ်ရဲ့လားဩတခါတလေကြတော့မိမိတို့သူများစီကလိုချင်ပြီဆိုရင်ငကတစ်ဖက်နဲ့လည်းလူတက်ရဲမတက်ရဲဆွဲကြိုးတစ်ပုံးနဲ့လည်းတက်ရဲတယ်လက်ခောက်တစ်ဖက်နဲ့လည်းလက်စွပ်တစ်ပုံးနဲ့လည်းအဝိဇ္ဇာလေးတစ်စက်နဲ့လည်းလူတက်ရဲပါသည်အဲ့ဒါလိုလူတက်ရဲလောက်အောင်ကိုစွမ်းအားတတ္တိတွင်ညှင့်ပေးတာဘယ်သူပါလဲလောဘရှိရင်တက်ရဲတယ်လောဘရှိရင်ခိုးရဲတယ်လောဘရှိရင်သူများအိမ်ရလည်းကျွလွန်ရဲတယ်မှန်ကောမှန်ရဲ့လားဒါမြင့်ရှိသမျှသီလတွေပြည့်စည်တာဘယ်သူကြောင့်အကုသို့အလုံးစုံဝင်တာဘယ်သူကြောင့်အော်ဒီလောဘရှိရင်ကြောက်စရာကောင်းတော့အောင်ကိုကာယကံဝတိကံမနောကံတွေတောင်းကျမ်းပြီးတော့မှကမ္မဘဝပစ္စယဇာတိဆိုပြီးအပေကတက်ဖွဲ့လမ်းမရှိအောင်ကိုနှင်မောရတာဒီကြောက်လွန်းလွန်းပါတဲ့အတင်တရားမင်းလောဘမဖြစ်အောင်လုပ်ပေးပါတရားမင်းကလောဘမဖြစ်စေသတည်းဆိုတော့ရရောလားရပါပါဘုရားလောဘမဖြစ်ခြင်းရင်ဘာလှမှာရပါပါဘုရားယနေ့အာလောဘဆိုတဲ့အလှလေးနဲ့ဆင်ထားတော့လောဘရှိသေးလားရပါပါလောဘတွေကိုမရှိအောင်ဘာနဲ့အလှဆင်အလောဘနဲ့စိတ်မှာအလှဆင်လိုက်တာယနေ့သီလကုသိုလ်အာရောဒတွေနဲ့လည်းအလှဆင်ထားပြီးအလောဘနဲ့လည်းလောဘကိုအလှအနိုင်ယူပြီးအလှဆင်လိုက်တဲ့အတွက်ကြောင့်မလို့အပြစ်ကင်းသွားပြီနော်အေးတရားမင်းလုပ်ပြီးလို့ရလားမရတာပေါ်သွားပြီအဲ့ဒီမှာဆက်ပြီးတော့မှထပ်လောင်းထပ်လောင်းပြီးတော့မှအင်းနဲ့အများသူငါကိုမချစ်ခင်ခြင်းတာတခြားကြောင့်မဟုတ်ပါယနေ့အများသူငါကိုချစ်ခင်မိတယ်ဆိုရင်တော့တန်ရောစဉ်နှောင်ဖွဲ့မှုတွေမများဘူးလားအဲ့လိုများတဲ့အတွက်ကြောင့်မလို့ကိုတရားလုပ်ကိုလုပ်တော့မယ်ဆိုရင်ဟိုကဆွဲတာဒီကဆွဲတာဟိုကနှောင်ဖွဲ့ဒီကနှောင်ဖွဲ့ဆိုတော့ယုံထွက်လို့မလွယ်ဘူးအဲ့လိုယုံထွက်လို့မလွယ်တဲ့အတွက်ကြောင့်မလို့ဒုက္ခသီလာကြီးလားနုံနေကောမနစ်ဘူးလားအပယ်လေးပုံကစွတ်မတိုးနေဘူးလားအဲ့ဒါတခြားလားချစ်လို့လားတဏမပင်နိုင်လို့ပေါ့ဒီတဏကြောက်စရာမကောင်းလားသေချာပြန်ကြည့်လိုက်တဲ့အခါကျတော့ကြောက်စရာကောင်းလောက်အောင်ကိုအများသူငါချစ်ရင်ကို့ဘဝလွတ်အောင်ရုံးဖို့မလွယ်ဘူးယနေ့အများသူငါအသာထလို့ကို့မိသားစုအချင်းချင်းနဲ့ပြန်ကြည့်သာသမီများများတဲ့လောက်ကိုတွေ့တာရတယ်နော်အဲ့ဒီအများကြီးကိုတွေ့တာမိတဲ့အတွက်သားလည်းချစ်မိတယ်သမီးလည်းချစ်မိတယ်မြေးမြစ်လည်းပဲအလွတ်မပေးဘူးအဲ့ဒါကြောင့်မလို့တရားအထုတ်တော့မယ်ဆိုရင်မြေးလေးကဆွဲထားလိုက်သားလေးကဆွဲထားလိုက်သမီးလေးကဆွဲထားလိုက်တူရီတူမတွေကဆွဲထားလိုက်နဲ့ချက်ချင်းထွက်လို့ရလားမရပါဘူးဗျာအဲ့လိုထွက်လို့မရတဲ့အတွက်ကြောင့်မလို့ဒီလိုနေခဲ့ရတာသဘင်ကောမဖြူခဲ့ဘူးလားမဖြူခဲ့ပါဘူးဗျာခါးတွေကမကိုင်းခဲ့ဘူးလားမကိုင်းပါဘူးဗျာအဲ့ဒါတော့ယုံထွက်တာလားမိတ်နေတာပဲလားမိတ်နေတာပါစဉ်းစားတော့မိတ်နေတာတွေများကြတယ်အဲ့ဒါတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့အနောင်ဖွဲ့တွေများလွန်းလွန်းချစ်သူခင်သူတွေကိုများလွန်းလွန်းဒါကြောင့်မချစ်ခင်ခြင်းမူဆိုတဲ့သဘောတွေမပေါ်ဘူးလားပေါ်သွားလားအဲ့ဒါလို့မချစ်ခင်အောင်လုပ်ပြပါဆိုတော့တရားမြင့်ကမချစ်စေသတည်းရပြီလားမရဘူးတဲ့အဲ့ဒါဆိုရင်မချစ်အောင်ဘာလုပ်ရမလဲကိုယ်စိတ်လေးလောက်အောင်လုပ်ဆိုတော့ဘာဝနာကုသိုလ်လေးကိုယ်မှမရှိဘူးလားအဲ့ဒီဘာဝနာကုသိုလ်နဲ့ကိုယ့်ရဲ့တန်တမဉဏ်စိုက်လိုက်တဲ့အခါကျတော့ကြည်လိုက်တဲ့ယုံဉာဏ်ဓမ္မတွေရဲ့ဖြစ်ပျက်မမြင်ဘူးလားယုံဉာဏ်လေးတွေရဲ့အရှိကိုသိတိုင်းသိတိုင်းမှာတဏမလာဘူးဒေါသမလာဘူးမောဟမလာဘူးလာရလားမလာပါဘူးကျက်သားကောတရိယာလားပေါ်နေတာကယုံနံသားဟုတ်လားမဟုတ်ပါဘူးပေါ်နေတာကယုံနံသမီးဟုတ်လားမဟုတ်ပါဘူးအဲ့ဒါလို့ယုံနံလေးတွေရဲ့အပေါ်မှာသာအမြင်မှန်သိမှန်သိနေတဲ့သားလည်းတရိမယသမီးလည်းတရိမယဥစ္စာပစ္စည်းလည်းတရိမယဖြစ်ပြနေနဲ့ကြိုက်နေတဲ့ပုဂ္ဂိုလ်မှာဟောကြည်နေတဲ့အတိကသားသမီးအာယုန်တွေနဲ့ဖြတ်ပြီးတော့မှကိလေသာတွေကိုတန့်စင်ပြီးစိတ်လေးအလှဆုံးဖြစ်အောင်လှုပ်ထားလိုက်တဲ့အချိန်ဒီအပေတကားမပေဘူးလားမပေပါဘူးဗျာ
နိဗ္ဗာန်ကိုမရဘူးလားမရပါဘူးအစ်တနာကိုမသိဘူးလားမသိပါဘူးဟာဘာလို့ဒီလောက်အကျိုးများသွားတာမသိပါဘူးယနေ့ညမလှဘူးလားလှနေလားမလှပါဘူးဗျာတရားမင်းလေးအကြည့်ကျဲသဘောကျသွားတယ်တော်တင်များလေဒီတရားနားလဲရတော့ကျင်နှက်တဲ့သဘောဟာပီတိဖြစ်လာအောင်ကိုပြင်နေတော့မသိပါဘူးငါတို့တရားဟောတရားနာတာနောက်ကြလိုက်တာဆိုတာကိုသတော်စင်များနောင်တတွေရလာမှာပဲအခုအချိန်ကမှအချိန်မမီဘူးလားမီလားမီပါပါဘာလအောင်လှုပ်တင်နေကဲဘာတော့လှုပ်မလဲသိတဲ့အချိန်ကစလှုပ်ရမှာငယ်တယ်ကြီးတယ်မလှုပ်ကြနဲ့သိတဲ့အချိန်စလှုပ်တဲ့အဲ့လိုစလှုပ်လိုက်ကြဆိုရင်ကိုယ်စိတ်လေးလှရင်စိတ်မချရဘူးလားစိတ်ချရလားစိတ်ချရတယ်လို့ဉာဏ်ဆန်လို့နော်အဲ့ကြတော့တရားမင်းကဩတဲ့အတင်ရသိအတင်ရသိရဲ့လှပတဲ့စိတ်အလှတွေကိုမြင်သွားပါပြီ။သိရဲ့တောင်းစုတွေကလည်းသိကောင်းလွန်းလွန်းမှာတဲ့ထတ်တောင်းပါအောင်။ပြေးနိုင်လားမေးတော့။သုံးအောင်ဟောရမှာလား။သုံးအောင်ဟောရမှာလား။ပြန်မဲ့သူတွေကရှိသေးတယ်ပေါ့နော်။မိမိတို့ရဲ့တန်တမာထင်ရှားစေတဲ့တရားလေးတွေကိုအာယုံပြုရင်ဩတရားမင်းကပြောတယ်။အသင်နဲ့အသင်တောင်းတဲ့စုကသိကောင်းလုံးနေပါတဲ့အဲ့ဒါကြောင့်မလို့ထတ်တောင်းပါအောင်ပြေးနိုင်လားမေးတော့မပြေးနိုင်ဘူးအဲ့ဒါကတော့နောက်ညမှာပဲဆက်နိုင်ရင်ကောင်းမယ်နော်ပြီးကန်နေပါပြီအဲ့တော့ကိုယ့်ရဲ့တန်တမှာထင်ရှားကြည့်တဲ့အလှလေးတွေအပြည့်ကမပိုင်ရင်လားပိုင်ရင်လားပိုင်ရင်လည်းဆိုရင်တော့ဖြတ်လိုက်ရင်လည်းနောက်နေ့တနေ့ကိုတနာယူဟောလို့ရတာပဲဒါပေမဲ့အဆုံးသတ်ပေးပါမယ်မိမိတို့ရဲ့တန်တမ်းမှာအဲ့ဒီအလားဆုံးလေးကိုကောင်းစွာပေါ်လွင်သွားတော့ဩတဲ့တရားမင်းကအတင်ရသိအတင်ရသိတောင်းတဲ့စုတွေကကောင်းလွန်လွန်ထတ်တောင်းပါအောင်အဲ့တော့ထတ်တောင်းပါအောင်ဆိုပေးနိုင်လားမေးတော့ပေးနိုင်ပါဗျာအတင်တရားမင်းနဲ့သင်ကတောင်းဆိုလို့တောင်းပါမေးတခြားတော့မဟုတ်ဘူးငါကတော့တဲမှာတပါးတည်းကျင့်ရတာမကြမ်းမမှဖြစ်သွားလို့ယောဂါတွေဆွဲကပ်ရင်ငါအာမထုံနိုင်မှာဒါကြောင့်မလို့ငါကိုယောဂါမဖြစ်အောင်လုပ်ပေးပါဒုတိယစုတောင်းနေနော်ဘာမဖြစ်အောင်လုပ်ပြီးယောဂမဖြစ်အောင်လုပ်ပြီးပါလို့တောင်းဆိုလိုက်ပြီအဲ့လိုတောင်းဆိုလိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီယောဂမဖြစ်အောင်လုပ်ပြီးပါဆိုတော့တရားမင်းကလုပ်ပြီးလို့ရပါမလားယောဂဆိုတာကရုပ်သတိတိရောဂောရုပ်သတိနာတကျင်တကြိုက်တခဲတဤဣတိသမထုတ်ကြောင့်ရောဂောရောဂာမြည်ယောဂယောဂဆိုတာတခြားမမှန်နဲ့ကွာတဲ့ဟောဒီခန္ဓာကိုယ်တည်းမှာနာတတ်တဲ့သဘောကျင်တတ်တဲ့သဘောကြိုက်တတ်ခဲတတ်တဲ့သဘောဒီဘာလို့ခေါ်ဒါယောဂကင်းတဲ့ချင်းရှိပါမလားဒီယောဂဘာကြောင့်ရှိလဲပြီးတော့ဒီကိုယ်ကြီးရှိလို့ဘာရှိလို့ဟောဒီခန္ဓာကြီးရှိရင်ယောဂမရှိဘူးလားယောဂမရှိရင်ခန္ဓာမရှိအောင်လို့ဘယ်လိုပြောလိုက်တော့ယောဂမရှိခြင်းခန္ဓာမရှိအောင်လို့ခန္ဓာမရှိအောင်လို့ထားတာတခြားလားဝိပဿနာလားဝိပဿနာနဲ့ယုံနံဓမ္မတွေကိုဖြစ်ချင်းပြည့်ချင်းကိုရှုနေမယ်ဆိုရင်ဟောအနိစ္စဒုက္ခအနတ္တဆိုတဲ့တရားတွေကောင်းစွာမြန်မာချင်းလာရင်ဖြစ်ပြည့်ရဲ့အဆုံးမှာပဲဒီပုဂ္ဂိုလ်နိဗ္ဗာန်ကိုမျက်မှောက်ပြုဘူးလားနိဗ္ဗာန်ကိုမျက်မှောက်ပြုရင်ဇာတိရအောင်မလားဇာတိမြရင်ခန္ဓာပေါ်မလားခန္ဓာမပေါ်ရင်ယောဂရပါမလားသမီးယောဂမရပါဘူးယောဂကိုမဖြစ်အောင်လုပ်ပေးဆိုတာကတောင်းစုတာခြွေလိုက်တာဘာနှမ်းကြသွားတာလဲမေးရင်နိဗ္ဗာန်ရောက်အောင်လမ်းပြတာဘယ်ရောက်အောင်ဟုတ်ကောဟုတ်ရဲ့လားဟုတ်ပါဘူးနိဗ္ဗာန်ရောက်အောင်လမ်းပြတဲ့တရားရှိကပြောသွားတဲ့အမျက်မထွက်ချင်တာစိတ်မဆိုးချင်တာတွေပြန်ကြည့်တော့လဲဘာရောက်အောင်ပြတဲ့တရားသမီးအလွန်ကိုကောင်းတဲ့တရားဆိုရင်မမှန်ဘူးလားဘာလှမသိထားမှာနော်အဲ့ဒါလေးကိုထပ်လောင်းပြီးတော့ပြောလေးပြောလိုက်ကုန်လေသိသဘောကျသွားအဲ့လိုသဘောကျတဲ့အတွက်ကြောင့်မလို့အတင်ရသေးတဲ့အတင်ရသေးတောင်းတဲ့စုတွေကအကြီးကျယ်ကောင်းလွန်လွန်ထပ်တောင်းပါအောင်ပြေးနိုင်လားမေးတော့မပြေးနိုင်မင်းနဲ့တောင်းခိုင်းတဲ့အတွက်ကြောင့်မလို့အတင်ရမင်းနဲ့အတင်ရမင်းကတောင်းဆိုလို့တောင်းပါမယ်ငါဒီဟောဒီတက်ဆုံးတိုင်းနေခွင့်ရတဲ့ခိုက်တန်လေးမှာကာယကံနဲ့ပြုရတဲ့အပြုမူတွေမှန်သမျှအပြစ်မဖြစ်ခြင်းမှာနှုတ်နဲ့ပြောရတဲ့ဝစီကံဒီမှာအပြစ်မဖြစ်ခြင်းမှာစိတ်နဲ့ကြံစီရတဲ့အကြံစီဒီမှာအပြစ်မဖြစ်ခြင်းမှာကာယကံအပြစ်တွေမဖြစ်အောင်ဝစီကံအပြစ်တွေမဖြစ်အောင်မနောကံအပြစ်တွေမဖြစ်အောင်လှုပ်ပေးပါကာယကံအပြစ်တွေမဖြစ်အောင်ဝစီကံအပြစ်တွေမဖြစ်အောင်မနောကံအပြစ်တွေမဖြစ်အောင်လှုပ်ပေးပါလို့တောင်းဆိုပြန်တယ်အဲ့တော့တရားမင်းကကာယကံအပြစ်တွေမဖြစ်စေသတည်းဝစီကံမနောကံအပြစ်တွေမဖြစ်စေသတည်းဆိုလှုပ်လို့ရမလားမရပါဘူး
မိမိတို့ရဲ့စိတ်တွေမလှရင်လောဘရှိရင်ကာယကံအဖြစ်ကင်းမလားမကင်းပါဘူးဝစီကံအဖြစ်မကင်းပါဘူးမနောကံအဖြစ်မကင်းပါဘူးဒေါသမောဟတွေရှိရင်လည်းပဲအဖြစ်တွေအဖြစ်နော်ယနေ့လောဘမှာအလောဘနဲ့အနိုင်ယူထားတယ်ဒေါသမှာအရောဒနဲ့နိုင်ယူထားတယ်မောဟမှာအမောဟနဲ့နိုင်ယူထားလို့စိတ်လေးလှနေရင်ကာယကံအဖြစ်ကင်းမကင်းဝတိကံဖြစ်ကောလွတ်မလို့မနောကံဖြစ်ကောရှိအောင်မလားအဖြစ်တွေကင်းသွားတာဘာလလို့စိတ်လရင်ကိုယ်ကောမလှဘူးလားငြင်းရတဲ့အလှဒီအလှဆုံးပေါ့နော်ဒီလိုဆိုရင်ပြန်ပြီးတော့ခြုံရရအောင်တဲ့ကိုယ့်ရဲ့တန်တန်မှာယနေ့ညပြန်ကြည့်လိုက်တော့စိတ်လေးလာတော့ကိုယ်ကောမလှသွားဘူးလားအေးတဲ့ကိုယ်လှတယ်စိတ်လာတယ်ဆိုတဲ့အလှဆုံးမျိုးကိုပိုင်ဆိုင်ထားတဲ့မြေသူမဆိုစိတ်လာရင်ဖျားဖြစ်နိုင်သည်တပ်ပြီးမြတ်စွာဘုရားဘာလလို့ဖြစ်ပစ္စည်းကဗုဒ္ဓတွေဘာလလို့ဖြစ်ယဟန္တာဖြစ်တာလေအနာဂံတက္ကရာဂံတည်တာလေသောတာပန်ရိယာဖြစ်တာလေအပေတကားပိတ်ခါလေဟောစိတ်လာရင်အပေမလွတ်သွားဘူးလားစိတ်လာရင်ကိုယ်ကမလှဘူးလားအပြစ်ကင်းတဲ့အလှလေးကိုမပြအောင်ဆောက်ရှောက်ပါလို့တိုက်တွန်းရင်းမယ်တရားပွဲကိုဆုံးသတ်ပါမယ်။ဗောဓိယံပစ္စယဟောတုဝိတံသောပုံညမင်္ဂလံ။ပုံညပါကံတုလပံတုပမောတံတုသရိဝကာ။နောမြင်မြတ်သာတိပါရမီကျူးတံတုတိ။ဣဒံပုံညမင်္ဂလံ။ဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပေါများခြင်းကြံပမံကျုပ်ကိုအာရုယတိကုသိုလ်ပုံညမင်္ဂလာဖြစ်ပါကနိဒါရကိုလီ။သရေဝကကဗ္ဗမန္နေသမယဝိနည်းမဆောသရဏမမယတို့သည်တုလပံတုရှင်လန်းခြင်းမြေဝါဘမောစီပြတကတ်တို့ပီတိငွေစိတ်မထုံလေဣဋ္ဌာယုံတွေ့ထုလို့မို့ခြင်းတို့ကိုပယနိုင်ကြပါစေကုန်သတည်းတုလန္တာကိုစီကိုစီလုံညီနဲ့အာလုံးမြတ်တို့ကိုပြည့်၍ပမောတံတုကိုစိတ်နှပြလိုရေးစမ်းနဲ့ပြေကားကျွမ်းမြတ်ကုန်သတည်းဝါပမောတံတုလူပြေဓမ္မကဏ္ဍပြီမှာဆက်သွဲလေသနဓမ္မချင်းတို့ပြတဲ့ရင်ကပါတောင်းပတောင်းလျှံလန်းတော့ပြင်းနေဝံမြဝံတပနာသုခာကပြုလေသာဓုတံအောင်နမိတ်ဖြင့်အောင်ဘိတ်သိသွန်နိုင်ကြပါစေကုန်တည်း